ရှင်းမတဲ့ခေတ်နဲ့အခန်းကြီး7နဲ့ရှင်းမတဲ့အခန်းကြီး7နဲ့အပိုင်းနဲ့31 32ဖတ်31 32မဿဲ7နဲ့31 32တွေ့လားဖတ်ကြအောင်ထိုကြောင့်ဟုတ်ပြီအဲ့ဒီမှာဗာပြောရလဲဆိုလိုက်ဆိုဝိညာဉ်တော်ကိုကဲ့ရဲ့သောအပြစ်နဲ့လွတ်စေခြင်းအခွင့်ကိုလူတို့သည်မရနိုင်ကြဘယ်ဟာကလွတ်ချင်မရနိုင်လဲဟုတ်ဝိညာဉ်တော်မိဂေကအတူကောက်ရင်းနဲ့တာဝီနော်အတူကောက်ဩစတြေးလျမှာတော့အတူကောက်ကြီးတာပြဿနာမရှိဘူးဗမာပြည်မှာအတူကောက်ကြီးလို့ရဲစခန်းရောက်ဘူးတဲ့ကျတော့ကျက်တဲ့တော့အတူကောက်ကြီးတာဖျားသခင်ဆိုရှည်တယ်လေလေးလုံးကြီးရတယ်ဖျားသခင်ဆိုအဲ့တော့အတူကောက်ဆိုတစ်လုံးနဲ့ရေးလိုက်တယ်ကြီးဆိုပြီးတော့ကြီးဆိုပြီးသွားပြီလေကျွန်တော်တို့ကတင်တန်းတိုက်မြင်မြင်ရေးရတာကိုဆရာကြီးပြောရအောင်မြင်မြင်ရေးရတော့အတူကောက်ကိုရေးတာဒါနဲ့ပဲဟိုးမူဆယ်ဘက်အေးုံကြီးသွားတော့ကျန်းစာတင်တဲ့စာအုပ်တွေပါတော့လာရှိုးကိတ်ပါစစ်ကောဟိုရှာဒီရှာစာအုပ်တွေဖွင့်ကြည့်ကြီးတွေတွေ့မင်းကြီးကကြီးသရီလာကြီးပိုးလာတယ်ဘာကြီးလဲတာစစ်စေးတာစစ်သားဆိုတော့နေကကြီးတွေ့တယ်ကြီးသရီလာကြီးပိုးလာတယ်အဲ့ဒါလည်းမဟုတ်ဘူးကျွန်တော်ကဒါကြီးဆိုတာ God God ဖယားသခင်အဲ့ဒါကိုမြန်မြန်မရေးတာအရှိကြီးမရေးခြင်းလို့အတူကောက်ကြီးရေးလိုက်တာမဖြစ်နိုင်ဘူးတဲ့မဖြစ်နိုင်တော့လုံးလိုက်တာကြီးတွေအများကြီးပဲပြီးကျမ်းစာဥပါတယ်ဒီကျန်တဲ့ဟာဖတ်ကြည့်ပါဒီမှာဖယားလို့ဒီမှာရေးထားတာကျမ်းစာနဲ့ပတ်သက်တယ်သိဘူးတဲ့မသိဘူးတဲ့ခွင့်မလို့ဘူးတွေပါတယ်နဲ့နင်တို့ကအဲ့လေဝိညာဉ်တော်ပြစ်မှားရင်ဘုရားခွင့်မလို့ဘူးပြောတာမဖြစ်နိုင်ဘူးတဲ့နင်တို့ကတရားနဲ့တရားတွေ့မဲ့ပုံပဲတဲ့အဲ့ကလေးကနောက်ဆိုရင်ဗမာပြည်မှာကြီးဆိုမရေးတော့ဘူးဩစတြေးလျမှာတော့ကိစ္စမရှိနော်ကဲကောင်းပြီအဲ့တော့တန်ရှင်းသောဝိညာဉ်တော်ကိုဘာဖြစ်လဲပြစ်မှားရင်ခွင့်လွှတ်ခြင်းခွင့်လွှတ်ခြင်းမရနိုင်ဘူးတန်ရှင်းသောဝိညာဉ်တော်ကိုပြင်မခွင့်လွှတ်ခြင်းတိချရေးတဲ့ကျမ်းစာအဲ့တော့ဒီမှာကြည့်နော်ဒီမှာရေးတဲ့ဖယားကိုကဲ့ရဲ့တဲ့အပြစ်နဲ့လည်းလွတ်နိုင်လားကဲဖယားကိုကဲ့ရဲ့ရင်ခွင့်လွှတ်ခြင်းရနိုင်လားရနိုင်တယ်သူကလည်းခွဲထားတယ်နော်ဖယားကိုပြင်မမိရင်တော့ခွင့်လွှတ်ခြင်းရနိုင်တယ်တခြားရေးတယ်ဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ကိုကဲ့ရဲ့တဲ့အပြစ်ကြတော့ခွင့်လွှတ်ခြင်းမရနိုင်ဘူးကြည့်ခွဲထားတယ်ကွာပြီးမှ32မှာလည်းထပ်ရေးတယ်လူသားကိုနှုတ်နဲ့ပြင်မာတဲ့အပြစ်လည်းခွင့်လွှတ်ခြင်းရနိုင်တယ်ပြီးမှတန်ရှင်းသောဝိညာဉ်တော်ကိုနှုတ်နဲ့ပြင်မာတဲ့အပြစ်ကနဘဝယခုဘဝနောက်ဘဝခွင့်မလွှတ်ဘူးတန်ရှင်းသောဝိညာဉ်တော်ကိုနှုတ်နဲ့ပြင်မာမိရင်ဘယ်နှဘဝလဲနှစ်ဘဝ
Yakubawa Nambawa Nabawa lo kwelo chemiana Luma susu pau benabawachi Susu pau benabawa Chansa ya luma susu pau benabawachi Kwe pige raya Lula pige raya Dari sila Mashiyu Lua le nabawa lele Yakubawa Nambawa Kamari sudah tercemar hauna bawa le Now bawa mak nabi ni kain naji Tu kalau itu buat nam buat habe Cuma je narali nabawa le Ai nabawa tu kalau cemiana bau je main Tak sebab punya dah je main Tak sebab punya dah je main Kalau cemiana mian Tak sesuatu bime Punya dah je main nabawa tu kaya me sudah tu beli tu amle Beli tu amle Ngaye Cino Ngaye Daso Belo Pima Kimyoga Winya Dogo Pima de Kobele Number one Ngaye to are Kika Bakil Bakil Yeshugo Kedishin Pie Lamakana Bo Hola Mola Yeshugo Kedishin Pie Lamakana Yori La Yesu ko kedi shebi lama khane appi ko pyola daso Yesu ko lama khana ne winya do pit ma da ba sai do tacho me me loe le ka khera Yesuကျွန်တော်တို့ကိုစပ်ပြီးပြီလားစပ်ပြီးပြီဆိုတာကိုဘယ်သူကပေါ်ပြလဲယေရှုကပေါ်ပြလားတန်ရှင်းသောဝိညာဉ်တော်ကပေါ်ပြတယ်တန်ရှင်းသောဝိညာဉ်တော်ကပေါ်ပြတယ်ဘုရားယေရှုဆက်တယ်လေဆက်တယ်ခင်ဗျာမယုံရင်လည်းယေရှုကအပြစ်ကိုဆက်တာယုံပါဆက်တာမဟုတ်ဘူးသူ့ကိုမသိရင်လည်းသူကဆက်တာပဲသူ့ကိုစော်ကားရင်လည်းစော်ကားတဲ့လူရဲ့အပြစ်ကိုလည်းသူကဆက်တယ်လေပေတရုနဲ့သူဆိုခဏခဏအငြင်းခုန်ပဲဒါပေမဲ့သူ့ကိုဘယ်တော့ပဲပြစ်ပါမှအဲ့ပေတရုပြစ်ကိုဆက်လာသူ့ကိုရောင်းစားတဲ့ယူဒရှ်ကတော့ပြစ်ကိုဆက်လာဆက်တယ်ကျင်းတော့အငြင်းခုန်ပဲသူနဲ့ပတ်သက်ရှောလူကိုလိုက်ပြီးတော့တတ်တယ်ဟိုယုံကြည်သူလိုက်ရင်းစဲတယ်ဒါပေမဲ့သူ့ပြစ်ကိုယေရှုဆက်လာဆက်တယ်လေသူ့ပြစ်ကိုလည်းဆက်တယ်စဉ်းစားကြည့်နီကောနဲ့ဟိုလိုဒီလိုနဲ့ကျမ်းစာထဲမှာဟာလားဒီဘက်ခရစ်တော်ဘက်ပဲလိုဟိုဘက်ပဲဘာဒီရှေ့ဘက်ပဲလိုဒါပေမဲ့သူ့ပြစ်ကိုယေရှုဆက်လာအားလုံးပြစ်ကိုယေရှုဆက်တယ်ယေရှုဆက်တာကိုလူတိုင်းကသိမှမသိဘူးဘယ်သူဖွင့်ပြမှသိလဲတန်ရှင်းသောဝိညာဉ်တော်ဖွင့်ပြလိုက်မှသိသွားတယ်ဟုတ်တယ်မဟုတ်လားဒါဆိုရင်မင်းမဲ့နော်လူတိုင်းကိုတန်ရှင်းသောဝိညာဉ်တော်ကယေရှုဟာငါတို့အပြစ်ကိုဆက်တယ်ဆိုလူတိုင်းနားလည်နိုင်အောင်ပြောလာတန်ရှင်းသောဝိညာဉ်တော်ကလူတိုင်းကိုသိအောင်ပြောလာမပြောဘူးလားပြောလားမပြောလားပြောနီလာအမျိုးနဲ့ပြောတယ်ကျွန်တော်တို့ကတော့သိကြမှာသိများသောအားဖြင့်ကျွန်တော်တို့ကဘယ်လိုနားလဲလဲကျမ်းစာသင်တန်းတော့တက်ရင်းနဲ့အဲ့ဒီမှာသင်နေတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ကအဲ့ဒီတယောက်ကိုဖွင့်ပြလိုက်တယ်ယေရှုကခဲ့တယ်အဲ့ဒါကိုဘောပေါက်သွားတယ်အဲ့ဒါနော်ဒါပေမဲ့ကျမ်းစာသင်တန်းမတက်ဖဲနဲ့လေအလုံးထဲမှာဝိညာဉ်တော်စကားပြောနိုင်လားဖွင့်ပြနိုင်လားဖွင့်ပြနိုင်လုံးခရစ်တော်နဲ့မဆက်တဲ့လူကဲဘယ်ကိစ္စလဲအဖွားကျွန်တော်ပြောပြဝင်ကြီးချုပ်မွတ်စလင်နိုင်ငံကဝင်ကြီးချုပ်တယောက်ရဲ့မိမသူ့နာမည်ဘယ်ကိစ္စလို့ခေါ်အဖွားတက်တိခံရစာအုပ်တော့ရှိအဖွားရဲ့တော့လက်ဝါးနှစ်ခုဖြတ်ဆိုတော့စစ်တောင်းနေတယ်တောင်းရှိတယ်ဒါနဲ့အဲ့ဒီဝင်ကြီးချုပ်ကတော့ဘယ်ကိစ္စကသူတို့လင်မယားနဲ့ကွဲသွားတယ်မွတ်စလင်ကတော့ကွဲသွားပြီးမှနှစ်တော်ကြာတဲ့အခါမှာသူ့ရဲ့တမီးနဲ့သူ့ရဲ့တမတ်ကွဲသွားတယ်မြတ်သက်ညီလေးနာမည်ကမာမော့တယ်သူ့ညီလေးနာမည်မာမော့အဲ့ဒီညီလေးကအဖွားကြီးနဲ့တူနေဖွားကြီးနဲ့သူ့အဖွားနဲ့နေဧက90လောက်ကျဲတဲ့ခြံမှာဘီလ်ကစ်က
အလုတ်သမားတွေအများကြီးရှိတယ်သူစများရှိတရက်မှစိတ်ချမ်းသာသူတို့လင်မယားကွဲတယ်သူသမီးနဲ့တမတ်ကွဲတယ်သူအိမ်မှာဘူးမှအမျိုးတွေမရှိဘူးအလုတ်သမားတွေနဲ့နေရတယ်ချမ်းသာတယ်သူ့မြီးလေးနဲ့ပဲသူနေတယ်လင်မယားကွဲသမီးနဲ့တမတ်ကွဲတယ်လိုလေသေးမရှိပတ်စံရှိတယ်စိတ်ဆင်းရဲတယ်စိတ်ဆင်းရဲတရက်မှစိတ်ချမ်းသာတရက်မှစိတ်ချမ်းသာတိတ်ရှက်ကြသူတို့နိုင်ငံကသာသနာပြုဆရာရှိခရစ်ယာန်ဒါပေမဲ့လုံးဝမွတ်စလင်ကိုတရားမဟောပါဘူးဟောလို့မွတ်စလင်တရားယေရှုကိုယုံရင်ဟောတဲ့တေးတယ်ယုံတဲ့လူလည်းအမြင်ရှိဟောတဲ့သာသနာပြုရတေးတယ်ဒါပေမဲ့သာသနာပြုရခရစ်ယာန်အချင်းပဲဟောရခရစ်ယာန်ချင်းပဲဘုရားကြောင့်ပြောရတခြားလူမပြောရဒါနဲ့တရက်ကြတော့အဲ့ဒီဘီလီကစ်ကနှစ်ပေါင်းများဆိုစိတ်ဆင်းရဲနေတဲ့အထဲမှာညအိပ်ရင်အိမ်မက်ထဲမှာလူတယောက်ကိုစကားလာပြောတယ်သူကလည်းပျော်လိုက်တာအဲ့ဒီလူနဲ့စပွဲမှာထိုင်ပြီးစကားပြောတာလေပျော်လိုက်တာအရှမ်းပျော်တာလေအဲ့ဒီကပြန်ကန်ကြီးကမပြန်နဲ့ဟုတ်ပြန်တယ်မပြန်တော့ပြန်တယ်အဲ့ဒီကအိမ်မက်ထဲမှာပြန်ကန်ကြီးမှာသူ့ကိုယ်ကိုမိတ်ဆက်သွားတယ်I am John သူ့နာမည်ယောဟန်ပြောပြန်သွားရောလက်နိုးသွားရောဟာလက်နိုးတော့ဟာယောဟန်ဒီနာမည်ငါကြားဘူးလေအဲ့ဒါငါစီမှာအလုတ်သမားတွေရှိဘူးသူ့အလုတ်သမားတွေမှာတယောက်ကပြောယောဟန်ဆိုသူကြားတယ်ဒါခရစ်ယာန်နာမည်ပဲသူတို့ကျမ်းစာမှာရှိမယ်တာသူတို့ကျမ်းစာထဲမှာအဲယောဟန်ဆိုတာရှိတယ်အဲ့ဒီကကျမ်းစာဖတ်ချင်တာဟိုလူကပြန်နေပြီးပြောသွားတယ်ငါယောဟန်ပဲဆိုဖတ်ချင်တော့သူစီမှာအလုသမားခရစ်ယာန်မလေးပြောတယ်နေမနဲ့ပြန်လာရင်နေတို့ကျမ်းစာကိုယူခဲ့ငါဖတ်ချင်ခရစ်ယာန်မလေးရတယ်စေခါမစေခါမေဘာတော့ဟုတ်ကဲ့နောက်တစ်ရက်လိုက်မေ့သွားပြန်သွားနောက်နေ့ပြန်လာပါလားမေ့သွားစေခါမစေခါမေမယူလာဘူးဘာဖြစ်လို့ယူလာတာလဲသူယူလာလို့တယောက်မိလို့တစ်ခုခုဖြစ်ရင်သူသိတယ်ကြဘာဖြစ်လို့ကျန်းစာကိုထဲလာလဲပြက်တော့တက်ကြောက်တယ်မယူဒါနဲ့ကူလည်းမနေနိုင်ကျန်းစာကိုဘယ်ရလဲစဉ်းစားတဒနာပုစရတယောက်ရှိသူလိမ့်စာတည်အဲ့ဒါပါယူဒါ driver ကိုပြောတယ်ကားစတဲ့လို့သူအပြင်သွားမယ် driver ကားရိုက်ကိုလုံးတုတ်တက်လို့ပြီးသူထိုင်မဲ့အပေါက်ကိုဖွင့်ထားတယ်အမြဲတမ်းအပြင်သွားရင် driver တကားဖွင့်ပေးတယ်သူထိုင်ပြန်ပိတ်ပြီးမှဒီဘက်ပြန်ပတ်လာပြီး driver သူ့နေရာမှာသူထိုင်မောင်းတာဟုတ်တကားဖွင့်ပေးတာဒီလိုကိစ္စကစင်းတာဘာလို့လဲသူဝင်ရမယ်အပေါက်ကိုမဝင်ဘဲနဲ့ driver ဝင်တဲ့အပေါက်ကိုဝင်ပြီး driver နေရာမှာထိုင်ပြီးမှဟိုဘက်ကတကားကိုဆွဲပိတ်တယ်တော့တယောက်ရဲ့ကားမောင်းပြီးထွက်တော့ဟာ driver အဲ့လိုမတ်တက်ကြည့်နှစ်ပေါင်းဆက်ချီသူဟာကားမောင်းတက်တယ်ဆိုတာသူမသိဘူး driver သူ့စငါလေအဲ့မှာလည်းနှစ်ပေါင်းဆက်ချီကားမောင်းတာတခါမသိဘူးမမောင်းတတ်ဘူးတယ်ဘယ်ဟုတ်တယောက်ကိုမောင်းပြီးထွက်တာအဲ့လိုကြာတယ်တော့တာတနာပုစရာရဲ့အိမ်နဲ့ခလန်းလာမှသူ့ကောက်ရက်သူများသိမှဆိုကောက်ရက်တော့ခပ်မြတ်ကောင်းအုပ်ပြီးတော့ခေါင်းအုပ်ပြီးခပ်မြတ်တာတနာပုစရာအိမ်နဲ့ဝင်တော့သူများမြင်ပြဿနာဖြစ်မှာဆိုလို့ခပ်မြတ်ဝင်သွားသူလည်းအိမ်လေးလဲဝင်အောင်အထင်းမှာသူ့လိုပဲခေါင်းချုံ၃ယောက်ထွက်လာဒုက္ခပါပဲတွေ့သွားရဟောတယ်တယောက်နဲ့တယောက်ဇာနဲ့တွေ့ပါဟဲ့ငါဒီထဲဝင်တာသူတို့သိပြီအပြင်မှာတော့တရင်ပေါက်တော့မလားမသိဘူးမပေါက်တော့ပါဘူးသူတို့လည်းအဲ့ထဲဝင်တာဟုတ်ဆိုတော့တူနေတယ်ဟိုကလည်းတိတ်လေးဝင်ပြီးကြားစာနေလာနေတာအဲ့၃ယောက်ကသူကလည်းတရားအောင်တွေ့ရောအဲ့ဒါလည်းပဲလန့်တယောက်တော့ကြားစာဝယ်ချင်တယ်တောက်လောက်ရောက်မှာရောပတ်စံလောက်ပြမပြီးနဲ့ငါကပြီးတာမြန်ရှူတော့ခပ်မြန်ပြန်
စပယ်ပေါ်မှာတင်နဲ့တင်ပြီးတော့မောလိုက်တာပြန်သွားပြီအရာမောလို့အိပ်ပြီးတော့လန့်အိမ်မက်တယ်ရှင်မွေးရောက်နေတယောက်ပေါ်လာသူတို့တွေကရှင်မွေးတစ်ချက်ရှင်မွေးပေါ်တော့ရှင်မွေးကိုဝယ်လိုက်ဝယ်ပြီးမှစပွဲပေါ်ကတင်လိုက်တင်ပြီးမှအဲ့ဒါအိမ်မက်ပဲလန့်နေသွားတော့သူစပွဲပေါ်တင်လိုက်တဲ့ရှင်မွေးပလင်းတင်တဲ့နေရာကိုပြန်သွားကြည့်လိုက်တော့အဲ့ဒါကသူကျန်းစာကိုတင်ထားတဲ့နေရာဖြစ်အဲ့ကြမှာကဲထားကျန်းစာဘယ်နာမှာပါလဲလည်းမသိဘယ်မှာပါရှိလဲလည်းမသိကျန်းစာမှမဖတ်ဘူးလားအဲ့ကြမှာဖွင့်ပြီးတော့လန့်လိုက်တာလန့်တာနဲ့ချက်ချင်းရှင်ရောဟခေဝင်တတ်တူဖတ်အိုးဘယ်နဲ့တတ်ထိုင်လဲကဲတင်ခြင်းသဘောပေါက်ပါသင်ပြည့်တယ်ရှိလားဖယားသခင်ကလေယေရှုကဲတယ်ဆိုတော့ဝိညာဉ်တော်အဖြစ်ဘယ်သူ့ကိုမဆိုစကားပြောလားပြောတယ်ကြားတဲ့ပြောတယ်ကြားတတ်မှာသိလက်ခံတာလက်မခံတာတော့ free will လွတ်လပ်စွာရွေးချယ်ခွင့်ရှိတယ်လွတ်လပ်ရွေးချယ်ခွင့်ရှိဒါကိုယ်သဘောပဲအဲ့ဒါသူပြောင်းလဲသွားပြီးတော့စပ်ဖက်တရပြောတယ်အဲ့ဒီယေရှုနဲ့ခရစ်တော်လက်ခံလိုက်တာပြောလိုက်တာအဲ့ဒါတော့ငြိမ်မနေနိုင်ဆက်လေးလိုက်နဲ့သူဘာတိတော်လို့ဘက်စ်လောက်နှစ်ချိခံရဗတ္တိစာခရအဲ့ဒါဘာမှဗတ္တိစာခရဘာမသိဘူးလိုက်ရှာအခုကကျန်းစာကိုယူလာတဲ့နေရာကိုပြန်သွားလွတ်စရာရှိခေါ်ပြီးငါရင်းနေချင်းခံတယ်ဗတ်တိုက်စစ်ရငါ့နှစ်ပြီးတယ်ဘယ်မှာကန်ရှိဆရာကငါတို့ကနှစ်တဲ့အဖွဲမဟုတ်ဖြန်းတဲ့အဖွဲချစ်အိုက်စာအောင်ပါအဲ့လိုပဲရှိဟာငါဖြန်းတာမရဘူးငါနှစ်မှရဘူးငါကြားတာဖတ်တာနှစ်ရမှာဗတ်တိုက်စစ်ဖြန်းလို့မရဘူးငါတို့ကဖြန်းတဲ့အဖွဲမနှစ်ဘူးအနေနှစ်ချင်းဟိုးဝေးပြအဲ့ကတော့အဲ့နှစ်တဲ့ဖွဲ့ရှိတယ်ငါကျန်းစာပြနှစ်ပဲနှစ်ငါ့ကိုဖြန်းခဲ့ကိုဆရာမနစ်ကငါကြီးဖြန်းတယ်ချီတော့အဲ့တော့ကျွန်တော်ဒီနေ့ပြောချင်တဲ့အဖြစ်ယေရှုကယ်တယ်ဆိုတာကိုလေတန်ရှင်းသောဝိညာဉ်တော်ကစကားပြောလားနီနာအမျိုးမျိုးနဲ့လူတိုင်းပြောလားမပြောဘူးလားပြောတယ်နီနာအမျိုးမျိုးနဲ့စကားပြောတာပဲဝိညာဉ်တော်ကအဲ့တော့ဝိညာဉ်တော်ကသင်ကိုစကားပြောနေတဲ့အရာကအတိတ်ပဲကအဓိကအချက်ကဘာလဲယေရှုသင်ကိုကယ်တယ်ဒါပဲဝိညာဉ်တော်ပေါ်ပြတဲ့အရာကယေရှုသင်ကိုဒါပဲလူတိုင်းကိုစကားပြောတယ်ဘယ်လူမျိုးဖြစ်ဖြစ်ဘယ်ဘာသာကိုဖြစ်ဖြစ်ဘယ်သူ့ကိုဖြစ်ဖြစ်ပြောတယ်ဟုတ်လားဗမာပြည်မှာနာမည်ရှိတဲ့တရားနဲ့တွေ့ပြီကြောက်ကြတဲ့တရားထားလိုက်တော့တွေ့သူဘာပြောလဲဆိုသူတဲ့ပတ်စံလည်းမလို့ဘူးတဲ့ပတ်စံလည်းမလို့ဘူးတဲ့ကြော်ကြားမှုလည်းမလို့ဘူးတဲ့သူ့မှာပတ်စံလည်းရှိတယ်ကြော်ကြားမှုလည်းအကုန်ရှိတယ်အခုသူဘာဖြစ်တတ်နေခြင်းလေဟဲ့ဒုက္ခပါပဲသူပြည့်တဲ့တည်းစားပြီးတော့လန့်ဒုက္ခအော်တတ်နေခြင်းလို့လာကြည့်ရလားဒီပါထိုင်စကားပြောရမှာပဲဝတ်တာဆိုကြားမှာ तू ခရစ်ယာန်မဟုတ် तू ခရစ်ယာန်မဟုတ် तू ကတတ်တယ်နဲ့စိတ်ပေါ်လာတယ်ဟဲ့ဘာဖြစ်လို့လဲနောက်ဆုံးတော့တဲ့ငါတို့ဟာနာမည်ပဲကြီးပိုက်ဆံပဲရှိနောက်ဆုံးပြန်စဉ်းစားတော့လေတိမ်မဲလေးကိုထိုင်ဆောက်နေတဲ့အုပ်စုပဲနောက်ဆုံးတော့ငါတို့ကလောကကြီးမှာတိမ်မဲလေးကိုထိုင်ဆောက်နေတာပဲလေအဲ့တော့အခုတေဆောက်တေနောက်မှတေတာပဲဘာလို့လဲဆက်ပြီးနေဒါပဲပြင်းစရာကြီးဟိုတဲ့သူများတာမကြောက်လို့မနေကြိုးစားတာဖက်မောလို့ထိတ်ရောက်ပြီးလေပြန်သူများကိုကြော်တက်တော့မှဆိုလို့စိတ်ပူနေရသေးတယ်နောက်ဆုံးတော့လေတရားမှာအစားမရှိပါပြီတရားမှာတော့အားလုံးတိမ်နေနေပဲဆောက်နေတာပဲဒီကရန်ကြတော့ဒါကြောင့်ဆောက်တီနောက်မှတီသေးတာပဲကောင်းဆောက်တီလူကိုကောင်း
ဘာမှလည်းမလို့တော့ဆိုပြီးတော့သူအဲ့လိုစဉ်းစားမိတယ်ဟာဒုက္ခပါပဲငါတို့ဒီနေ့အယူနဲ့တွေ့တဲ့နေ့အော်ဒါနဲ့သူပါပြောလို့ဆိုဆရာလေးလာကြည့်တယ်ကဘာနာမည်ကြီးရဲ့မိကြီးနာမည်ကြီးတဲ့ပတ်စံရှိတဲ့တချီကြည့်တယ်စူးစိုက်လုပ်ကြတာတွေ့တယ်သူပြောပြတာလည်းအေးဟုတ်ပြီသူတို့အဲ့ဒါသဘောပေါက်သွားကြတာအခုမရှိတဲ့လူသဘောမပေါက်တာနေပြောလို့ဆိုငါတော့မှနေစပါတရားနာမယ်ပေါ့ကြည့်ဟာဒါနဲ့သူကမနေပဲပြောပြပြောရင်နဲ့သူပါပြောတယ်ဆိုဒါပေမဲ့ဆရာကြီးအဲ့ဒီစိတ်အခုတော့ပြောက်သွားပြီအမလေးစောစောပြောပါလားငါတော့ဟင်းတော့ထမနှက်ရဲဘူးသူပြောမှာပဲစက်သားတုံးပြန်လိုက်နာမည်မပြောရင်အလုံးပြီနာမည်မပြောကောင်းတယ်သူအဲ့ဒါအဲ့စိတ်တွေဘယ်လိုပြောက်လဲလောက်တော့ဆရာဝန်နဲ့ပြရတယ်ဘယ်ဟုတ်လဲဘယ်ဆရာဝန်မှမတတ်နိုင်ဘူးကျမဥစ္စာဘယ်ဆရာဝန်ဒီကနေ့တရကြအဲ့လိုစဉ်းစားနေတယ်လူတယောက်နေပြီအဲ့ဒီလူကလေဟာမပိုက်ဆောင်လည်းမရှိယာလူလည်းမရှိခေါင်းလည်းမရှိဒါပေမဲ့သူတို့ပျော်လိုက်တာပျော်ရွှင်နေတာသူတို့မှလို့ရွှေမရှိမွေမရှိယာလူမရှိပိုက်ဆောင်မရှိပျော်နေတာဟဲ့တကယ်ဆိုရင်သူတို့မပျော်သေးဘာမရှိမနေ့ကဘာဆောင်လဲတော့မသိတဲ့အောင်ဆိုပြီးအဲ့တော့ပျော်နိုင်တယ်အာဟောတယ်ငါလိုလူတော်ဆုံးရှိတာမပျော်နိုင်ဒီလိုပျော်နိုင်တယ်အာဟောတယ်အဲ့ဒါလည်းသူတို့ဘာလို့ပြောလဲကြည့်ပြည့်တဲ့ဘုရားခင်ချီးမွမ်းဘာရှိဘုရားခင်ရှိတယ်ဘုရားခင်ပေးမယ်ဒါပဲပြောနေတာဘောပြောတာပိုက်ဆံနဲ့မဆိုင်ဘူးပြောတာယာတုနဲ့မဆိုင်ဘူးဘုရားသခင်ကိုသိပြောနေတာမချစ်အဲ့ဒီဘုရားကိုသိပြောနေတာဘုရားကိုသိလို့ပြောတာသဘောပေါက်သွားဒါနဲ့ပဲအဲ့ဒီစာအုပ်လှန်ဖက်ရှောက်ကိုခါလို့ဆရာရဲ့တွန်းစာဘာလို့မသိလဲရှောက်ခါလို့မဖတ်ဘူးလို့နေပြန်တော့လေဖတ်ချင်တယ်ပြန်ဖတ်လို့နားလေဘာလို့နားမလဲရေးထားတာကတန်ရှင်းတဲ့နှုတ်ကပတ်တော်ကျမ်းစာနှုတ်ကပတ်တော်ဖျားစကားပါရှင်းရမှာပေါ့အခုကလူနဲ့တရိစ္ဆာန်နဲ့ပေါင်းတာရောပါတယ်ဆရာတို့ကြားစားတယ်ညင်ညင်ပပတွေပဲရေးတယ်ချစ်စားတဲ့ညင်ညင်ပပဒါတော့ထုံးတက်ဆိုပါသေးတယ်ပဲအဲ့ဒါပြီးတော့မောင်မချင်းတွေ့ရတယ်ပါရရောသူကဖတ်တာဖတ်တော့ညင်ညင်ပပလည်းရေးတယ်လိန်နာလည်းပါတယ်ဟိုငရေနဲ့ဆွဲချတာလည်းရှိတယ်ဟဲအဲ့ဒါတရှင်းလားဆရာတရှင်းနေဆိုကောင်းကောင်းမောမောတရှင်းနေရေးရမှာပေါ့ဖဲ့အဲ့လိုမျိုးတွေရှောက်ရေးတယ်ညင်ညင်ပပတွေရောတယ်အဲ့ဒါပဲကျွန်တော်တို့ရှင်းပြဘာဖြစ်လို့အဲ့လိုညင်ညင်ပပလည်းရေးအကောင်းလည်းရေးမကောင်းလည်းရေးအစုံရေးအဖေနဲ့သားနဲ့ဓာတ်နဲ့ထုတ်ကြပါတယ်မောင်နှမကြီးပြစ်မှားကြပါတယ်လိန်ကြပါတယ်ငရဲကြပါတယ်အစုံပါလားအဲ့တော့ဘာလို့တန်ရှင်းတယ်လို့ရေးတယ်ပြောဒါလားတန်ရှင်းတာအဲ့ဒါနဲ့ကျွန်တော်သူ့ရှင်းပြလို့ဖျားခင်သူ့တော့ရှင်းပြရတော့မယ်သူပြောမှကျွန်တော်ကလည်းအဲ့ဒါတန်ရှင်းလားဆိုတော့ဒီဟုတ်တာပဲနော်သူပြောမှာပဲနော်ဟုတ်ပါဘူးကဲဖျားခင်ကတော့ရှင်းမခွဲပါဘူးအဲ့ဒါနဲ့ဘေးမှာပါတယ်ဗုဒ္ဓဘာသာအဲ့ဒါဗုဒ္ဓဘာသာပြောနေတာဗုဒ္ဓဘာသာဟဲ့တာရှင်းတယ်ဆိုတာဖြူဖြူစစ်စစ်နေတာတာရှင်းတယ်ခေါ်တာမဟုတ်ဘူးနေရလေတာရှင်းတယ်ဆိုတာလေဖြူစင်းတယ်တာရှင်းတယ်ဆိုတာအရှိကိုအရှိအမှန်ကိုအမှန်တိုင်းရေးမှဖြူစင်းတယ်တာရှင်းတယ်ခေါ်တာလေနေရ
အဲ့တော့ဘုတ်ဖိုင်ငါးမျိုးပိတ်သွားတယ်လို့ပြောရင်ဒီပြောတာဗောဒါမဲ့ကငါလိန်တာလေအဲ့တော့မတန်ရှင်းဘူးလို့ခေါ်တာတန်ရှင်းတဲ့ကဟဲ့ဒီဘုတ်ဖိုင်ကိုဘုတ်ဖိုင်လို့လည်းငါပြောတာပိတ်တဲ့လူလည်းပိတ်တယ်လို့ပြောမဲတဲ့လူလည်းနည်းနည်းဖြူလာပြီးပြောရင်မှားတာဗောမဲလည်းပါလေမဲတယ်ဖြူရင်လည်းဖြူတဲ့အမှန်ကိုအမှန်တိုင်းတင်ပြတဲ့စာအုပ်ကိုတန်ရှင်းတဲ့ဖြူစင်တဲ့ခေါ်တာအဲ့ဒါဗုဒ္ဓဘာသာသူ့ပြန်ပြောလိုက်သူ့လည်းဗုဒ္ဓဘာသာကြည့်အဲ့ကျမှတို့လည်းနားထောင်အဲ့ကျမှတို့ချင်းချင်းဟုတ်တာပဲနော်ဘေးအဆန်ကိုပါမရှင်းပြတယ်တင်နန်းတက်ပြီးသားဖြစ်တယ်ကြည့်အဲ့ဒါခရိယန်ရှင်းပြတာမဟုတ်ဘူးအခရိယန်ဆိုတာခြားပတ်လေလိမ့်မယ်ကြည့်တော့အဲ့တော့သူကအဲ့ဒါစပ်ကဲအဲ့ဒါနဲ့နေအဲ့စာအုပ်တွေဖတ်တော့နေနားလဲမလဲကျွန်တော်လည်းနားလဲမလဲနားမလဲပဲနဲ့ဘယ်လိုပြဖြစ်သွားလဲဘောပြရဘုရားဘာသာပြီးနေနားမလဲပဲဘာလို့စက်ဖတ်တီးဦးတဲ့နားလဲမလဲအခုလည်းနားမလဲဦးလေဒါမဲ့စိတ်ချမ်းသာပဲစိတ်ချမ်းသာနားမလဲဦးစိတ်ချမ်းသာဒါဆိုသူ့ထဲမှာတန်ရှင်းတော်ဝင်တော့လုံးနေလားအေးအလုံးနေတယ်တက်ပြီးစိတ်ရတာတော့ဘယ်တော့ဒီအမူအရာတွေနဲ့နိုင်ဒီလိုမကြည့်ဘူးဒီလိုအတန်တိတ်ဘယ်တီးတာဒီလိုဘယ်တီးတာအတန်တိတ်ပြီးတော့ဘယ်ရှိအဲ့ဒါခေါင်းလုံးတီးတာလေအတန်တိတ်ဆရာရှိမှာအဲ့ဒါအတန်တိတ်ပဲတော်တော့လို့ပြောချစ်တော့ဟိုကနားလဲမလဲစိတ်ကချမ်းသာကြည်သူ့ထဲမှာဖျားသူဝင်တော့အလုံးလုပ်ဖိုင်နဲ့တရက်သူမှာဖြစ်တော့မယ်ပြောင်းလဲသွားတယ်ယေရှုကကယ်တင်ခြင်းဆိုသူကောင်းတော့သွားမှာတဘောပေါက်သွားမှာကြည့်ဒါဆိုရင်ကျွန်တော်မေးမယ်သူ့ကိုသူများပြောပြလာယေရှုကြောင့်မပြောလုံးဝမပြောဝိပဿနာရှိစင်ရဲ့ခက်ခဲနေတဲ့လူတွေပြောနေတာဖျားနဲ့ပြောနေတာကိုသူတွေ့လို့အဲ့ဒါနဲ့သူလည်းစာအုပ်ယူလာပြီးတော့သူလည်းကြည်တာဒါနဲ့ကျွန်တော်သဘောပေါက်တယ်တချို့လူတွေစင်ရဲ့ခက်ခဲတယ်ဘာလို့ဖျားကလုပ်ထားတာဘေးကတတ်သေးတွေကြည့်ပြီးတော့ပြောင်းလဲဖို့လိုသေးတယ်ပြောင်းလဲဖို့လိုသေးတယ်အဲ့ဒါကြောင့်ဒီနေ့ကျွန်တော်အားပေးတယ်ဖခင်ရဲ့ဝိညာဉ်တော်ဟာယေရှုကယ်တယ်ဆိုတာနီလာအမျိုးမျိုးနဲ့အလုံးလုံးလားလုံးတော့မဟုတ်လားကြည့်အလုံးလုံးနေတာနော်ဒါကြောင့်တရက်ကြခရစ်တော်ရှေ့ရောက်သွားရင်ကျွန်တော်မှမသိတာလို့ပြောလို့ရမလားလုံးဝမရယေရှုရှေ့ရောက်လူတိုင်းကိုဖခင်ကခရစ်တော်ဟာကယ်တင်ရှင်ဖြစ်တယ်ဆိုတာသိအောင်ဝိညာဉ်တော်ကနီလန်းအမျိုးမျိုးနဲ့လှုပ်လားမလှုပ်လားလှုပ်တယ်ယောမအခန်းကြီး1မှာပါတယ်ဖခင်ကိုလုံးဝမလေ့လာတဲ့လူဖြစ်ပါစေမကြားဘူးတဲ့လူဖြစ်ပါစေတန်ရှင်းသောဝိညာဉ်တော်ကသူတို့တွေမှာလုံးဘယ်လိုလုပ်လဲဖန်ဆင်းထားတဲ့အရာတွေကိုကြည့်ပြီးမှတဲ့ဖန်ဆင်းရှင်ရှိတယ်ဆိုတော့ဘာဖြစ်လဲအလိုလိုသိခိုင်းတယ်သိစေတယ်ဘုရားကနီလန်းအမျိုးမျိုးနဲ့သိစေဒါကြောင့်ဝိညာဉ်တော်ကိုပြစ်မှားတယ်ဆိုတဲ့အတိတ်ကပါတယ်ဝိညာဉ်တော်ဟာကယ်တင်ရှင်ယေရှုဖြစ်တယ်ဆိုတာကိုပြတယ်အဲ့ဒါလက်မခံတာဟာဘယ်သူ့ကိုပြစ်မှားတာလဲအဲ့ဒါဝိညာဉ်တော်ကိုပြစ်မှားတာဒါလို့ယေရှုကယ်တင်ရှင်ဆိုတာကိုလက်မခံတာဟာဝိညာဉ်တော်ကိုပြစ်မှားရင်ယခုဘဝနောက်ဘဝခွင့်လွှတ်ခြင်းရမလားဘယ်သွားမလဲဒါဆိုဝိညာဉ်တော်ကိုပြစ်မှားတယ်ဆိုတဲ့အဓိပ္ပာယ်ဟာဟိုအတရားကိုရှောက်ပြောတာဟိုဘာညာရှောက်ပြောတာအဲ့ဒါကိုပြောတာမဟုတ်ဘူးယေရှုကယ်တင်ရှင်ဆိုတာကိုသူလက်ပါလေမခံတာဟာဘယ်သူ့ကိုပြစ်မှားတာလဲဝိညာဉ်တော်ကိုပြစ်မှားတာဒါဆိုသူဘယ်သွားမလဲခွင့်လွှတ်ခြင်းရမလားလုံးဝမရဘူးအဲ့ဒါကိုပြောတာ
ပြောနေတာဒါကြောင့်လို့ဒီနေ့ဓမ္မရှိတဲ့မိဘညီကိုတော်တော်များနားလည်စေခြင်းနဲ့တန်ရှင်တော်ဝိညာဉ်တော်ကိုပြမခြင်းဟာယေရှုကယ်ပြီးပြီဆိုတော့ဘာမလုပ်ခြင်းလဲလက်မခံခြင်းဟာဝိညာဉ်တော်ကိုပြမတာဖြစ်တယ်ဒါကိုကောင်းကောင်းသဘောပေါက်ထားဖို့လို့ဒါကိုသဘောပေါက်ဖို့လို့ဝိညာဉ်တော်ကလည်းစကားပြောတယ်ကယ်တင်ရှင်ဆိုတာကိုပြတယ်မိတ်ဆွေတယောက်တွေ့သူကကျွန်တော်ပြောတယ်ကျွန်တော်လည်းတွေ့တော့ယေရှုကယ်တာမကယ်တာခဏထားတယ်အဲ့ဒီယေရှုကရှိတော့ရှိလာတယ်အခုရှိလာတယ်လက်တွေ့ရှိလာတယ်သူပြကျွန်တော်လည်းပြောတယ်ရှိတယ်ရှိပြဆိုပြတယ်ဝိညာဉ်တော်ပြမယ်တတ်တယ်နဲ့ပြတယ်တတ်တယ်နဲ့ရုပ်လုံးကိုတယ်မဟုတ်တတ်တယ်နဲ့ပြမီးကိုကြိုင်လာပြဆိုကြိုင်လာပြတယ်မီးကိုလေငါယုံကြည်တဲ့နေလက်နဲ့ကြိုင်လာပြရမလားဒါပေမဲ့တတ်တယ်ရှိတာပူသွားရင်တတ်တယ်လျှက်စစ်ကိုကြိုင်ပြလို့မရဘူးပလက်ပေါက်တဲ့လက်ထွင်တတ်တယ်တတ်တယ်ရှိတယ်မဟုတ်လားအေးဝိညာဉ်တော်တတ်တယ်ပြီးပြီသူစွတ်တောင်းတယ်အဲ့ဒီတယောက်ကနာမည်မပြောပါဘူးခင်ဗျားတို့အင်တာနက်တော့ပေါက်နေတာကြည့်သိပါတယ်နော်စွတ်တောင်းနေတဲ့သူယေရှုရှိသလားဝိညာဉ်တော်ရှိသလားဘုရားဘာသာသူ့တတ်တယ်ပေးတယ်စွတ်တောင်းနေတယ်ကျွန်တော်လည်းပြောတယ်စွတ်တောင်းကြည့်သူတောင်းကြည့်တယ်ကျန်တာအားလုံးသဘောပေါက်ပါလေဒါပေမဲ့သူ့စီမှာတတ်တယ်တွေ့ရဘူးတောင်းတာပဲရမှမရတာကျွန်တော်လည်းပြက်တယ်တရားဟောမရရင်မယုံနဲ့ရှင်းရှင်းပဲငရေကပူသွားတာမဟုတ်ဒါပဲမရရင်မယုံနဲ့ရှင်းရှင်းပဲမရမှကြောက်ပြီးတော့ရမရယုံလိုက်တော့မပြောပါဘူးတချို့ကလုပ်တယ်သူစွတ်တောင်းတဲ့အချိန်ကျမှဘုရားကသူ့မပေးရင်တော့သူငရဲကြဒုက္ခပါပဲဒါကြောင့်ဘုရားဆိုတာမမအောင်လေဒီစွတ်တောင်းခြင်းမရရင်ယုံလိုက်ပြီလားလုပ်တယ်စံတော့မလို့ဘုရားတတ်ရှင်တဲ့တတ်သိပြီလေအတေးရရောက်လာတယ်တင်ပြောင်းရောက်လာမြကြီးနားမှာမဟုတ်တခြားမျိုးရောက်သူပြောတယ်ငါတောင်းတာမရဘူးလေကျွန်တော်တို့လုံးဝမယုံဘူးဟာဘီအခရိယမြောက်ဘူးလက်ဆရာလည်းငါတို့ကတော့ယုံကြည်ခြင်းလို့ခေါ်လာပါတယ်နေရာမယုံနဲ့ဆိုဟုတ်တယ်တတ်တယ်မရဘူးလားလုံးဝမယုံနဲ့တကယ်တတ်တယ်ပြားကပေးလက်ခံဒါပဲအဲ့လိုပြောလိုက်ဆရာလည်းစွတောင်းပေးလိုက်တယ်တောင်းပေးမယ်ဘာတောင်းပေးရမလဲပြောတတ်တယ်ရခြင်းဘာတတ်တယ်ရခြင်းမပြောနဲ့စိတ်ထဲမှာဒါခဏနေတတ်တယ်ရခြင်းလည်းပါဇက်ကဖွင့်ပြောဘေးရတယောက်ကြားသွားရင်နောက်ပြီးပေါက်ကလာပေးနေဦးမယ်နော်ဘုရားကြီးဖန်ခွက်နှလုံးပေးပါတတ်တယ်ဆိုခဏနေကြစွတောင်းပေးလိုက်ဟိုတယောက်ကဇီကနေခမ်းမြဝယ်လာပြီးပေးနေဦးမယ်နော်မလိုက်တဲ့ဘက်နဲ့ဘလို့ဟုတ်ဘလို့စိတ်ထဲမှာမှန်းလိုက်ဘာလို့ခြင်းလဲဘာလို့တတ်တယ်တောင်းနေလဲမှန်းတာအခုစွတောင်းပေးမယ်ခါလည်းပြောလိုက်တယ်မရရင်လုံးဝမယုံနဲ့အာနာစရာမလိုစံတော့အာနာပြီးတော့ဆရာရဲ့စိတ်တော့မကြားနဲ့တော့လောလောဆိုတော့မရဘူးနောက်တော့ရလာမှာပါနော်ဒါခွာမပေးနဲ့ဘလို့ခြင်းမရရင်မယုံနဲ့ခါလည်းပြောလိုက်ပြီးစတောင်းပေးလိုက်ပြီးစံတော့ပြန်သွားပြီးကြည့်လားစတောင်းပြီးပြန်တတ်ရမရဘူးသူဟာလည်းဒီမှာပြရမရဘူးအကြောင်းကြားတယ်ကြိုက်တယ်ဘာလို့လဲသိလားဖယားလည်းခင်ရတယ်ပြက်တယ်မရရင်မရဘူးပဲပြောရပြောဖယားတော့တတ်တယ်မပေးသေးသူကရပြီဆိုတရားကဟောအဲ့ဒါငါပေးတာမဟုတ်ဟိုကမဲတောင်ပေးတာဘေးမှာအတော်တကောင်ရှိသေးတယ်သိလားအဲ့တော့မရပဲရတယ်မလုံးနဲ့နော်ဖယားလည်းရှိလို့စားတယ်လေရှိတယ်မရရင်ပြောလိုက်တတ်တယ်ခံလိုက်ခုတည်းတည်းမရဘူးဒီဘုရားရှင်တက်တယ်ဖယားရဲ့ကြိုက်တယ်ဟုတ်တယ်မရဘူးလည်းငါမပေးသေးဘူးသူသိတယ်ဘာမှမမှန်တော့တတ်တယ်မခံနဲ့ဖုံးလာတယ်မရဘူးလည်းတတ်တယ်မယုံနဲ့စံတို့ပြောလိုက်မယုံတင်တယ်တခုရှိလိုက်လာ
没有累了，完了累了，到底怎么样？但是光关键说，冷清楼台，楼台，但别嘛没有，点哪有来嘛的，点哪几楼台啊？点哪几楼台啊？追到你追的什么追的？是啊，看下来拿到没下来，拿到。နိုင်တယ်ကိုလည်းပေါ်လာတယ်နိုင်တယ်တွားတော့ပါလေအဲ့လိုတင်တယ်မနေနိုင်ဘူးကျွန်တော်မေးတယ်တင်တော့လာတယ်တက်တရမရဘာလို့လာဘူးလေလာကြတော့လာကြတော့အလုံးတွေပြစ်ပြီးတော့ဇေယျတွေကောက်ခံပြီးတော့အချိန်တွေကောက်ခံပြီးတော့ခရီးရည်ရေချိုးတော့ရေချိုးတော့ကြားတယ်မှာအနာဆုံးတယ်တိုက်ဆိုင်ကိုတော့you take the child pull out the China. I don't talk. Don't look at that's about when you don't load it up. Too much that they have been demanded. The Yama Mila. A load is of Chipila. But which of giant Papioli, dear Banner La. Demanded so much at that time. Ladi. Chio. ဘာခွင့်ရမှမရှိဘူးပါလာပြန်ပြီသိပြီသူ့ထဲမှာဘယ်လိုအလုံးလုံးနေပြီလဲဒါပေမဲ့သူမသိဘူးဒီမှာသိတယ်ဝိညာဉ်တော်လုံးနေပြီဒါကြောင့်သူပါလာပါလာဘာပုံကြီးချက်ပြောစမ်းဒါပဲကဲနေနေယေရှုကဲတယ်ဒါပဲပြောအဲ့ဒါကဲဒီပြောကြားမှုပြီးသားကသူတော်တက်ပြောတတ်တယ်ဒါနဲ့သူမတတ်တယ်မရှိဘူးသူဒါလည်းကြားတယ်သူမရောဘူးတက်တယ်တောင်းတယ်မရဘူးဥစ္စာတို့ပြောတာသူတက်ပြောပေါ်တော့နားတော့မအောင်မဲ့သူဟာဒီအတန်နေသားနဲ့ပါညာဟုတ်လားလန်တို့ကဈေးတယ်လို့ပေါ်တော့သူကတော့တန်ချိုနဲ့ပြောသားမှာတခါလေကျွန်တော်ဒါပဲပြောတာဟာပြောတယ်မှာယေရှုလောကကတည်းကတည်တဲ့အကြောင်းရှောက်အဆုံးသတ်တော့ငိုတယ်ပြောငိုပြီးတော့ဟာဒီချက်မှာငိုစရာလည်းမပါဘယ်တော့တိတ်မလဲတင်တန်းပြီးတာငိုပြီးမကောင်းသူတိတ်အောင်ပြန်ခေါ်ရတယ်ဟောလေငိုလေအဒုက္ခပြီးလေပြောတင်နိုင်ရက်စိတ်ခေါ်ပြိတ္တယေရှုကဲတယ်လက်တွေ့ယုံနီးစပ်တဲ့ထိုင်နီးစပ်အခုမှတဘောပေါ်တယ်အခုယုံပြီးဆိုလို့ရှိတာယုံပြီးဆိုလို့လာခဲ့အရင်ကယုံနေပြီထိုင်အရင်ကယုံနေပွဲတိုင်းမလို့အခုမှတဘောပေါက်တယ်စမ်းကြည့်အောင်မဆိုလို့ထိုင်လို့အခုယုံဆိုလို့ထားခဲ့ငိုနေတော့ချစ်ချွတ်ဟောမော်လမြိုင်ဘက်ကဘုရားဘာသာလဲအဲ့မှာရောက်တယ်သူလည်းထွက်ဟာရှေ့ပါများဟာနော်စัจတဲ့ပြောငါခေါ်တာစัจတာဖြေရရင်ပြောတာမဟုတ်ဘူးတကယ်ယုံပါယုံနေတာပဲတဲ့ဒုက္ခပဲစတောင်းပြခရရတာမပြီးမိုးလာမပြီးနောက်နေ့ကျမှမြည်ကြည့်ဘာဖြစ်လဲဖယားရှင်ဝိညာဉ်တော်သူ့တိုးထိတတ်တယ်ရသူတောင်းထားရတယ်ကွက်ပြရတယ်အမြင်ညာသူတောင်းတဲ့ဟာကိုရတာအကြည့်ကျတလောက်ကောင်းလာပြီဖယားထိုင်ထဲမှာရဘယ်နဲ့စံတူကငါဟောတာထိတယ်တင်တာဘယ်ဟုတ်လဲသူ့တက်တယ်သူရတယ်မထိပါဘူးသူလေကြားတော့မကြားတော့ဘူးကျွန်တော်ပြောတာသူတက်တယ်သူရသွားလို့သူငုံနေတာထိုင်နေရရတာစံတို့ကြောင့်လုံးဝမပါဖျားတယ်သူတို့ထိလိုက်တာသူလိုချင်တဲ့တက်တယ်ရတာ
လက်ခံခရစ်တော်ကြည်အဲ့ဒီတော့ဒီနေ့ကျွန်တော်ပြောချင်တန်ရှင်သောဝိညာဉ်တော်ကယေရှုကယ်တယ်ဆိုတော့လူတိုင်းစကားပြောနေလားပြောနေတာတော့ဝိညာဉ်တော်ကစကားပြောနေတယ်အဲ့ဒါကိုလက်မခံရင်ဘယ်သူကိုပြမတာဝိညာဉ်တော်ကိုဒါပဲဟင်းတပွဲစားလို့ငန်းတော့လောလိုက်တော့တူးနေတယ်နောက်တစ်ချက်ငါလဲငါတူးလဲတူးကျွန်တော်ပြောမယ်အဲ့ဒါငါတူးငါနဲ့ငါနဲ့တူးလဲတူးတယ်ဟင်းကိုစော်ကားတာလားချက်တယ်ကြပြချက်တယ်မကောင်းတာလားဟင်းမကောင်းတာဟမ်ချက်တဲ့လူစားတာလားဟင်းကိုစားတာအရာကချက်တဲ့လူမရှိလားဟင်းမရှိမေဦးတို့ရောက်ပြီးကြောက်လို့ဆိုဆရာကတော့ဒီမှာစင်းပြပါဦးဘာကိုစားတော့ကောင်းမမိတဲ့ကြားကိုနာမည်ကိုပြပြမှတ်နေရပါလေဆိုတာမှဆရာပြတာတူတာငါလည်းပုံရှုပ်လို့ဒီမှာဟင်းစားတာဟင်းကိုပြောနေငန်လိုက်တယ်ဟင်းကိုထီလာချက်တဲ့လူထီဘယ်လိုသာထီချက်တဲ့လူသာထီဘယ်ချက်တဲ့လူပြောလားဟင်းကိုပြောလားဒါဘယ်လိုသာထီယေရှုကယ်လားလက်မခံတာအဲ့ဒါယေရှုကယ်တော့ဘယ်သူကပေါ်ပြလဲဘယ်သူပေါ်ပြလဲတန်ရှင်တော်ဝင်တော့တန်ရှင်တော်လက်မခံတာဘယ်သူစော်ကားတာဘယ်သူလဲဘယ်သူပေါ်ပြနေလဲဒါပေမဲ့လက်မခံတာဟာဝိညာဉ်တော်ကိုပြစ်မှားတာဟုတ်လားသူပေါ်ပြနေတယ်ဒီအဲ့ဒါကိုလက်မခံဘူးဆိုသူ့ကိုပြစ်မှားအဲ့ဒါသူ့ကိုပြစ်မှားရင်ဘယ်တော့လဲဒါဆိုငရေကြတာဟာသူပေါ်ပြနေတဲ့ယေရှုကယ်တင်ရှင်ဆိုတော့ဘာလို့တာလဲလက်မခံတာကိုပြောနေတာဝိညာဉ်တော်ကိုပြစ်မှားတယ်ဆိုတာဒါကိုလက်မခံတာကိုပြောတာဟုတ်လားဟောမှာအတားပြန်ပြောနေတယ်ဘာလို့မသိပါဘူးရှောက်ပြီးတော့အဲ့ဒါဟိုဘက်ကပြောဟေးဝိညာဉ်တော်လောက်နေတာပြမိုင်းငရေကြအဲ့ဒါကိုပြောတာလားမဟုတ်ပါဘူးဒီလိုပြောလို့အတားလောက်ပြောတဲ့လူကိုတွေ့ကြလို့ပြောနေတာမဟုတ်ဘူးငရေကြမဲ့တူသူတို့တွေ့ပဲအဲ့လိုမဟုတ်ဘူးပြောနေတာကအဲ့ဒီလိုပြောမိတာဟာဝိညာဉ်တော်ကိုပြမှားတာမဟုတ်ဘူးမှားကောင်းမှားမယ်ဒါပေမဲ့အဲ့ဒါဝိညာဉ်တော်ကိုပြမှားတဲ့အတိတ်ကိုမဟုတ်ဘူးဝိညာဉ်တော်ကိုပြမှားရင်ဘာလဲယခုဘဝနောက်ဘဝအပြည့်မလွတ်အတိတ်ကဒီဘဝနောက်ဘဝအပြည့်မလွတ်တဲ့အတိတ်တွေကကျမ်းစာမှာတစ်ချက်ပဲရှိတယ်နောက်ဘဝထိတော့ပြည့်မလွတ်ဘူးဆိုတာဘာလဲကယ်တင်ခြင်းလက်မခံဟုတ်လားဒါတော့ဝိညာဉ်တော်ကယေရှုကယ်တယ်ဆိုတာကိုပြောနေတယ်ဒါကိုလက်မခံရင်ယခုဘဝနောက်ဘဝအပြည့်မလွတ်ဘူးအဲ့ဒါကိုပြောနေတာတော့ကောက်လားဒါကြောင့်မို့ဒီနေ့တန်ရှင်သောဝိညာဉ်တော်နဲ့ပတ်သက်ရင်နှစ်ချက်တင်တယ်ဒါကတော့တစ်ချက်ဒီကတစ်ချက်ကဲကောင်းပြီဒါနဲ့ပတ်သက်ရင်ထပ်ပြီးတော့အသေးနည်းနည်းလေးစိတ်လိုက်နည်းနည်းလေးစိတ်ကြည့်ကအာဒံဧဝအေဒီဝိညာဉ်နဲ့မှာကြာဝိဒါပဲနော်ဒါမဲ့သိချပြန်နားထောင်ကြည့်ဘာပင်လဲကောင်းမကောင်းဒီကြောင့်ရပင်အသီးကိုမစားနဲ့စားရင်စားတဲ့နေ့မှာဘာဖြစ်မလဲသိမယ်ဘယ်နေ့လဲစားတော့နေ့မှာတရားကက်ထက်မိပဲစားတဲ့နေ့မှာသိလားမသိဘူးလားဖျားပြောတာစားတဲ့နေ့မှာဧကမန်တရားကက်ထက်မိပဲစားတဲ့နေ့မှာသိလားဟမ်သိလားဘာသိလဲလူမသိဘူးတရားဖြေတာနော်โอเคကဲမေးမယ်သိတယ်လို့ကျမ်းစာမှာဖတ်ရင်၃မျိုးအဓိပ္ပာယ်၃မျိုးဟုတ်ပြီလားခန္ဓာတွေကအတ္တထွက်ရင်ဘာခေါ်လဲသိတယ်ဘာသိတာလဲခန္ဓာတွေကအတ္တထွက်သွားရင်ဘာသိတာလဲခန္ဓာ
ဝိညာဉ်ကငရဲကြရင်ဘာသိလဲမဲထာဝရသိတယ်ဘယ်နဲ့ဝိညာဉ်သိရဝိညာဉ်ကငရဲကြရင်ခန္ဓာတွေကအသက်ထွက်ရင်ဘာလဲခန္ဓာသိတယ်အာရန်ဒီအသက်900ဘယ်နှစ်စေတော့သိလေဤဆိုတာဘာသိတာခန္ဓာလေစံတော်ဒီအသက်40ရောက်တော့သိလေဤဆိုရင်ဘာသိတာလဲခန္ဓာသိတာဟုတ်ပြီနော်ကဲနောက်တစ်ခုပြောမယ်လူဝိညာဉ်ကဖယားနဲ့အဆက်ပြည့်ဘာခေါ်လဲဝိညာဉ်သေးတယ်ပြောပါသေးလဲဝိညာဉ်သေးတယ်အောက်ဆုံးမှရေးတာဒီကတော့သူကအပေါ်ဆုံးကသွားကဲကြည့်လူရဲ့ဝိညာဉ်ကဖယားနဲ့အဆက်သွယ်ပြတ်သွားရင်ဘာသေးလဲဝိညာဉ်သေးတယ်လူတွေကအသက်ထွက်သွားရင်ဘာသေးလဲခန္ဓာသေးတယ်ဟုတ်ပြီလားဝိညာဉ်ကငရဲကြရင်ကဲအခုဓမ္မရှိတဲ့လူတွေထာဝရသေးတာရောက်ပြီလားမရောက်သေးဘူးရောက်ဖို့ရှိလားတော့ဘာကြောင့်မဟုတ်ဘူးမရှိတော့ရှိကဲထမ်းနေမယ်ခန္ဓာသေးပြီလားဒီရတဲ့လူတွေမသေးသေးဘူးသေးပြီလားမသေးသေးဘူးမဟုတ်ဘူးလားခန္ဓာသေးတယ်ဆိုတဲ့နေပြခန္ဓာတွေကအသက်ထောက်မှာဗာသေးတယ်ခေါ်လဲခန္ဓာသေးတယ်ဟုတ်တယ်မလားဒါကြောင့်လည်းတင်မလို့နဲ့မသိဘူးတင်ပြအဲဒီကသုံးခါရောက်ပြီဥမာပြောတာတော့ခေါ်လို့တိုက်စကဲဝိညာဉ်ကဖယားနဲ့အဆက်ပြတ်သွားရင်ဗာသေးတယ်ဟုတ်ပြီကြည့်မိမယ်အာဒံဧဝကိုပြောတယ်စားတဲ့နေ့မှာဧကမတရားစားလားလင်မယားနဲ့လုံးစားလားစားတယ်ထပ်မင်းနဲ့သိလားစားတဲ့နေ့မှာသိလားဘာသိလဲဖယားနဲ့ဆက်ပြက်လားပြက်သွားတယ်လေဒါဆိုစားတဲ့နေ့မှာသိသွားတာပါလေဝိညာဉ်သိသွားတာဝိညာဉ်သိပြီးရင်တော့အနည်း900ကျော်တော့ခန္ဓာအာဒံတွေကနေဝိညာဉ်ထွက်သွားတော့အာဒံသိပြီခေါ်တယ်မလားအဲ့ဒါခန္ဓာသိတာလေဧဝတွေကဝိညာဉ်ထွက်သွားတော့ဧဝသိပြီအဲ့ဒါဘာသိတာလဲခန္ဓာသိတာငရဲတဲ့ကြာရင်ဘာသိလဲထာဝရသိဒါဆိုမေးမယ်ကြည့်ဓမ္မသူဖျားစကားနားမထောင်တော့ကြောင့်အဲ့ဒီသိခြင်းသုံးခုစလုံးဝင်လာလားဝင်လာလားသုံးခုစလုံးဟာစကားနားမထောင်ခြင်းကြောင့်ဝင်လာတာဟုတ်ပြီနော်ဒါဆိုရင်အဲ့ဒီသိခြင်းကိုဘယ်သူလာဆက်လဲဘယ်သူလာဆက်လဲယေရှုပြောမယ်အဲ့ဒီယေရှုကလာဆက်တယ်ဆိုရင်ဘယ်နှမျိုးသိလဲကျွန်တော်တို့ဘယ်နှမျိုးလဲသုံးမျိုးယေရှုလာဆက်ပြီလားကျွန်တော်တို့အပြစ်တွေကားလိုက်တာသိလားသိလားသိတယ်ပထမဦးဆုံးကျွန်တော်တို့သိတာဘာတဲ့ခန္ဓာလားထာဝရလားဝိညာဉ်လားပထမဆုံးသိတာဘာလဲဝိညာဉ်ဟုတ်ပြီလားဒါဆိုကျမ်းပိုက်ပြောမယ်ကျွန်တော်ရှာပြီးမေးကောင်းမေးမယ်မဿဲ29မဿဲ29ကျွန်တော်တို့ခံရမယ်အမင်္ဂလာအဲ့ဒီသေခြင်းကိုယေရှုဆက်ပေးလားဆက်ပေးတယ်ကားလိုက်မှာဆက်လားဆက်တယ်နော်မဿဲ29 45ကနေပြီးတော့မှ50အထိအဲ့ဒါမှတ်ထားပြီမဿဲ29 45ကနေ50ကြည့်နော်အဲ့ထဲမှာကျွန်တော်ဖတ်မယ်နားထောင်ကြည့်ပြီးမေးခွန်းမေးမယ်မွန်းတဲ့အချိန်မှစ၍သုံးချက်ဒီအချိန်တိုင်အောင်မြေပြင်လုံး၌မှောင်မိုက်အတိဖြစ်လေ၏သုံးချက်ဒီအချိန်၌ယေရှုက
Eli lama shaba bakatani hu jido atan ne juijoro mu I anaka janopia abe jong janoku subject mu dani hu solo dari to ayana yani do du cholo di jali tu di Eli ko khoro mu di hu soja I lu tiyaw ka chat chin pye ye mo tatwe ko pong ye ne pye se pi ni chu long pya nai tat yi ko ro a taw sait do nga pe le I twin do tu do ka shi se do Eliya tu ko ke tin yin ka la mi ma la mi ko ji ja kong an hu so ja I Yesu di ji do atan ne taphan jwe jaw pi ni atat do ko hlot do Iကဲအဲ့ဒါကျမ်းပိုက်မှတ်တာယေရှုကားလိုက်မှာသိလားသိတယ်ငါတို့ပြစ်တယ်ယေရှုဆက်ပြီးပြီလားဆက်ပြီးပြီသူ့အသွေးနဲ့ကျွန်တော်မျိုးကိုဆေးလားတကြိုပြီး3ရက်တဲ့နေ့မှာပြန်ရှင်လားဒါဆိုယေရှုကျွန်တော်မျိုးကိုဆက်မှာလားဆက်ပြီးပြီဆက်ပြီးပြီလားအပြစ်တရားရဲ့ခါသေးခြင်းသိခံပြီးပြီလားသိခံပြီးပြီကဲစားသောနေ့မှာဧကမန်သိမဲ့အဲ့ဒီသိတဲ့အဖြစ်ကိုယေရှုဆက်ပြီးပြီလားဆက်ပြီးပြီဒါဆိုယုံရင်ရသွားစရာလို့လားမလို့တော့ကဲအခုအဲ့ကျမ်းပိုက်ထဲမှာကြည့်ပြီယေရှုကျွန်တော်တို့အပြစ်တွေသိလားသိလားသိတယ်ထပ်ပြီးမယ်သိတဲ့ကျမ်းချက်ပြကျွန်တော်တို့အပြစ်တွေသူ့အသက်ပေးသွားတယ်သိသွားတယ်ကျမ်းပိုက်တိတိကျကျပြကျွန်တော်အဲ့အခုဖတ်သွားတဲ့ထဲမှာကျမ်းညွှန်ပြောဘယ်လောက်လဲပြောအသက်ကိုလွတ်တော်မူဟမ်အသက်ကိုအဲ့ဒါဟုတ်လားတေချာလားတေချာကြည့်နော်တေချာကြည့်ပြီးမှအော်မလုပ်နဲ့အေလီခေါ်တဲ့နေရာထိတ်ပြောမပြောစံပြောစမပြောထိတ်46လားကျွန်တော်တို့အပြစ်အတွက်ယေရှုသေတယ်ဆိုတာ46ကျွန်တော်ဖျားအဘယ်ကြောင့်ကျွန်တော်တို့အဲ့နေရလားဟုတ်တယ်အဲ့ဒါသူကျွန်တော်တို့ပြစ်တဲ့သေတာလားအဲ့မှာဖျားနဲ့ဆက်သွယ်ပြတ်သွားတယ်ဝိညာဉ်သေတာဟောတက်ဆွဒီချာချီသူကလေတမန်တော်ဓမ္မချီဒီဘက်ဓမ္မဟောင်းပြန်ကြည့်အာဒံဧဝအတိစားပြီးကမှာဖျားနဲ့အဆက်ပြတ်သွားဘာသေးလားဝိညာဉ်အရင်ဦးဆုံးဘာသေးဝိညာဉ်သေးပြီးအနှစ်900ကျော်မှဘာသေးလဲခန္ဓာဟုတ်လားဒါဆိုခန္ဓာနဲ့ဝိညာဉ်ဘယ်ဟာရည်သေးလဲဝိညာဉ်ရည်သေးဝိညာဉ်သေးပြီးမှခန္ဓာသေးတာဝိညာဉ်ရင်သေးတာမင်းပဲခန္ဓာသေးတာနဲ့ဝိညာဉ်သေးတာဘာဆိုးလဲဝိညာဉ်သေးတာဘယ်ဟာဆိုးလဲဝိညာဉ်သေးတာအဆိုးဆုံးပဲလေမဟုတ်လားဖယားနဲ့အဆက်ပြတ်ပြီးခင်ဗျာဘာကြီးပဲဖြစ်အလားပဲမဟုတ်လားဒါဆိုယေရှုကိုကြည့်လူစားတိခန္ဓာကဖယားနဲ့အဆက်ရှိလားရှိနှစ်ချင်းခံတော့ဖယားနဲ့အဆက်ရှိလားရှိလက်သမားလုပ်တော့ဖယားနဲ့အဆက်ရှိလားရှိအမှုတော်ဆောင်တော့ဖယားနဲ့အဆက်ရှိလားရှိကလာနီကုန်းပေါ်တက်တော့ဖယားနဲ့အဆက်ရှိလားရှိကေတရှိမဥယျာဉ်သွားနေတာဖယားနဲ့အဆက်ရှိလားရှိချွေးကတွေးလို့ထွက်အောင်ဆူတောင်းတာတွေးကဲတော့ကြာလာတယ်ဆူတောင်းရင်းနဲ့အဲ့ကွာအဆက်ရှိလားရှိယေရှုလူစားပြီးခံတဲ့အချိန်ကနေခေတရှိမတိတောင်းလျှောက်ဖျားနဲ့ဆက်သွယ်ရှိတောင်းလျှောက်အဆက်ရှိဖျားနဲ့လုံးဝဆက်မပြတ်ယောဟန်ကသူ့အဖအလုံးလုံးတာသူမြင်နေတယ်ဒါကြောင့်သူလည်းလုပ်တယ်သူ့အဖစကားတန်သူကြားတယ်သူ့အဖသူပြောတဲ့စကားကိုနားထောင်တယ်သူကလည်းအဖပြောတဲ့စကားကိုနားထောင်တယ်မာကုတိ35ရောက်တော့ကိုလိုဒီနဲ့ချိန်မိုးမလင်းပြီးတော်ရက်သူဖတ်ကြွ၍ဆုတောင်းတော်မူ၏ဖယားနဲ့သူနဲ့ဖယားနဲ့သူနဲ့ဖယားအဆက်ရှိလားရှိအချိန်တိုင်းအဆက်ရှိ
တရက်ကြကားရင်တက်ကားရင်ပေါ်တက်ပြီးတော့သူပြောတဲ့စကားပြက်အေလီလာမရှာဘာခတ်တယ်ကျွန်တော်ဖေရကျွန်တော်ဖေရဘဲကြောင့်ကျွန်တော်ကိုစွန့်ပြတော့ဘုံသမီးကြည့်ဘာလို့ကျွန်တော်စွန့်မောင်မအတိဖြစ်သွားတာကြည့်တော့ကားရဲ့ကိုယေရှုကြောင့်ပြီးမှဖခင်ကတကဘာလို့ပါလဲမောင်မအတိဖြစ်လိုက်ခမဲတော်တားတော်မြင်တာလွယ်ပလိုက်အမောင်ချပလိုက်စောပလိုက်မကြည့်တော့အဆက်လည်းမလုပ်တော့ဘာပြောမကြားတော့နားမထောင်တော့ပြောလို့မရတော့ဆက်သွယ်လို့မရတော့အဆက်ဖြတ်ပလိုက်အဆက်ဖြတ်ပလိုက်တာကိုတတ်လို့ဆက်နေတဲ့လူကအဆက်ပြတ်သွားရင်သိတယ်သူသိသွားပြီအကျွန်ုပ်ဗျာဘာကြောင့်ကျွန်တော်စောင့်ရစောင့်ခံရလားယေရှုစောင့်ခံရလား စွန့်ခံ အဆက်ပြတ်ခံရလား ဆက်ပြက်ခံရတယ် ခမဲတော်ကအဆက်ပြတ်လား ပြက်တယ် ခမဲတော်သူမျက်နှာလွဲလား လွယ်တယ် သူစွတ်တော်ရသေးလား မရတော့ ရသေးလား မရတော့ မရတော့မျက်နှာလွဲပြီလား လွယ်ပြီ ခမဲတော်ကသားတော်လုံးဝမျက်နှာလွဲပြီလားစွတ်လိုက်သူကိုယ်တိုင်သိဘာကြောင့်စွတ်လာလဲခံစားနိုင်ထမ်းမိမယ်ယေရှုသိပြီလား သိပြီ ပြော သိပြီလား ခန္ဓာမသိသေးဘူး ပြောဘာသိပြီလဲ ဝိညာဉ်သိပြီ သိပြီလား သိပြီ ဘာသိလဲ ဝိညာဉ် ဖယားနဲ့သူအဆက်ပြတ်ပြီလားအဲ့ဒီမှာပြတ်သွားပြီခေါင်းတိုင်းဆိုင်မကြသေးဘူးအဆက်ပြတ်ပြီနော်ဖယားကစကားပြောလား တော့ အကျွန်ုပ်ဖယားအဖေကြောင့်ကျွန်ုပ်ကို စွန့် ဆုံးပြတ်တော်မူတယ်တေးဒါမဲ့ပြောတော့ပဲဘာတင်သွားတာလဲဝိညာဉ်တေးသွားပြီဖယားနဲ့သူအဆက်လူတွေကပြောတယ်နင်တို့ကဲတင်ကြီးလွယ်လိုက်တာလေနားမလည်ပဲရှောက်နေပြောဒီမှာဘလောက်ခက်ခဲလဲရှင်ရရဲ့တေးဆိုတာဒါပဲခန္ဓာတေးဘူးရှင်ရဲ့ဝိညာဉ်ကတေးသွားပြီဝိညာဉ်တေးသွားပြီလေရှင်ကခံစားလာမွေးကလေးကဆက်ရှိလာတာနေပေါင်း30ကျော်ဆက်ရှိတာနေညဆက်ရှိတာဖယားနဲ့သူနဲ့ဒါပေမဲ့အခုသူသိလိုက်တာဖယားဘာကြောင့်ကျွန်တော်ကိုစွန့်ပြလိုက်တာလဲဖယားသူ့ကိုစွန့်လိုက်တယ်မျက်နှာလွှဲလိုက်ပြီးမောက်လိုက်အတိဖြစ်သွားပြီသူစွတ်တောင်းလည်းမရတော့ဘူးခမဲတော့သူ့ကိုမကြည့်တော့ဘူးသူသိလားဘာပြီးသွားပြီ ဝိညာဉ် ဝိညာဉ်ကဖယားနဲ့အဆက်မရှိတော့ဘူးအဲ့ဒါတည်သွားပြီဝိညာဉ်ဒါဆိုအာရန်အေဝနံပါတ်1တည်လား သိတယ် ဘာတည်လဲ ဝိညာဉ် ဝိညာဉ်တည်တယ်ယေရှုကအဲ့ဒီအခါကိုလာပေးတဲ့အခါမှာသူကိုယ်တိုင်ဝိညာဉ်တည်လားတည်ရလားတည်ရတယ်သူကိုယ်တိုင်တည်ရတယ်လေရှိတယ်သူကိုယ်တိုင်တည်တာပဲဓမ္မဝိညာဉ်မဟုတ်လားဒါကြောင့်ယေရှုဒီအသက်တော်ကိုစွန့်တော်မူ၏လွတ်တော်မူ၏ဆိုတာကဘာတည်လဲ ခန္ဓာ အဲ့ဒါဒုတိယခန္ဓာတည်တာကဲတင်ခြင်းကအဲ့မှာမဟုတ်ဘူးဒီမှာနံပါတ်1ဝိညာဉ်ကဖယားနဲ့အဆက်ပြတ်တဲ့တည်ခြင်းကဒီမှာ50မတိုင်46ပါဒီမှာကြီးတည်တာဟုတ်လားမဟုတ်လားအဲ့ဒီမှာတည်ပြီးမှနောက်ပါအသက်တော်ကို စွန့်တော့ လွတ်တော်ဟုတ်လားအဲ့ဒါကဘာသေးတာလဲခန္ဓာသေးတာဒါဆိုမင်းပဲယေရှုဝိညာဉ်သေးလားအဲ့ဒါအပိုက်
သေးတာဝိညာဉ်သေးတာအရင်ဟုတ်လားအေးအဲ့တော့ယေရှုကအဲ့ဒီအခါသုံးခုစလုံးပေးတယ်ကြည့်ဒီမှာပေးသွားတာက46မှာပေးတာကဝိညာဉ်သေးမဟုတ်လားအပိုက်ငယ်50ပါကခန္ဓာတွေ့တယ်မဟုတ်လားပြီးမှတစ်ပေ3 19ဖတ်ကြည့်တစ်ပေ3 19 20对啦，这边看见到19 20ပတ်ပြကြွသွားတော်မူ၏ယခုထောင်ထဲမှာသာသောဝိညာဉ်တို့အားတရားဟောတော်မူ၏ထိုဝိညာဉ်တို့ကရှေးကာလနောဒီလက်ထက်၌နေတော်မူ၏သောလူရှိရတို့ကိုရေအားဖြင့်ပြည့်စေသောဒီမောကိုဒီလက်စင်ဘုရားသခင်၏ခန္ဓာတော်ဆိုင်နေတော်မူလေနာမထောင်တော်ဝိညာဉ်ဖြစ်သည်ဟုတ်ပြီဒီမှာယေရှုကားလိုက်မှာသေပြီးမှယေရှုဘယ်ကိုဆင်းသွားလဲဘယ်ကိုဆင်းသွားလဲ ဝိညာဉ်နဲ့ပေါင်းထားတယ် မရဏနိုင်ငံကျင်းတော့မရဏနိုင်ငံသူဆင်းသွားတယ်အသေးခံပြီးတဲ့နောက်မရဏကိုဆင်းသွားတယ်နောဧခေတ္တကလူတွေကိုဟောတဲ့နောဧတင်မောတဲ့ဝင်ဖို့မဝင်တဲ့လူတွေမရဏသွားတယ်ဟုတ်လားဒီလောကတဲ့နောက်တည်တဲ့နောက်မရဏရောက်တယ်ယေရှုကိုယ်တိုင်ကားလိုက်မှာအသေးခံပြီးနောက်မရဏသွားလားကြည်ကျမ်းစာမှာသွားတယ်ဒါဆိုကျွန်တော်မေးမယ်ယေရှုဝိညာဉ်သေလားခန္ဓာသေလားအခုနပြောတဲ့သေခြင်းရဲ့အခါမရဏတိဆင်းဖို့အဲ့ဒါကိုသူသွားလားသွားတယ်ဒါဆိုသုံးခုစလုံးသူပေးလားပေးတယ်အေးဖက်ကိုသွားလိုက်အေးဖက်လေးအပိုက်နဲ့ကိုဖက်အေးဖက်ခန်းကြီးလေးအပိုက်နဲ့ကိုအေးဖက်ခန်းကြီးလေးအပိုက်နဲ့ကိုဒီကြီးအောင်နဲ့ရက်ကိုဆင်းသက်တော်မူကြောင်းကိုဒီမှာရဟုတ်ပြီကြပြန်ဖတ်ပါအောင်ကြဖတ်အောင်ကြွတော်မူဟုဆိုတော့အစစွာမြေကြီးအောင်ရက်တို့ဆင်းသက်တော်မူကြောင်းကိုဒီမှာရဆိုပြီးဟုတ်ပါဟုတ်ပြီဆင်းသက်တယ်လို့ပြောရင်ဗာလဲဆင်းသက်တော်မူသောသူခြားတို့တက်ကြွတော်မူသည်ဟုဆိုတော့စာရွာမြတ်ကြီးအောက်ရဲ့တက်တယ်ကြောင့်ကြီးမိုက်ဟုတ်ကဲအဲ့ဒီမှာကြည့်တက်ကြွတော့အခက်ကြည့်တယ်ပြောဖတ်ပြီးလားကိုတော့ကြည့်လေးဖတ်ပြီးလားတက်ကြွတော်မူသည်ဟုဆိုတော့အစစွာမြေကြီးအောင်အရက်တို့ဆင်းသက်တော်မူကြောင်းကိုရည်မှတ်၍ဆိုသည်မဟုတ်လောဗါလဲရည်မှတ်၍ဆင်းသက်သည်တက်ကြွတော်မူသည်ဟုဆိုတော့အစမြေကြီးအောက်ရက်တို့ဆင်းသက်တော်မူရည်မှတ်၍ဆိုသည်မဟုတ်တက်ကြွတယ်လို့ကျမ်းစာကပြောတယ်တက်ကြွတယ်ဆိုတဲ့အဓိပ္ပာယ်ဟာဘာကိုဆိုလို့လဲမြေကြီးအောက်အရက်တို့ဆင်းသက်တော်မူကြောင်းကိုရည်မှတ်၍ဆိုသည်မဟုတ်တော့တွေ့လားဒါဆိုရင်တက်ကြွတယ်လို့ပြောရင်လူကဒီလိုဖတ်တယ်တက်ကြွတယ်ဆိုအပေါ်တက်တယ်အဲ့လိုမှတ်တယ်ဟုတ်လားမဟုတ်လားအေးဗမာပြည်မှာလေဒီလိုနားလဲကြည့်မောင်အိမ်ထောင်ကျသွားပြီလို့ပြောရင်ဗမာပြည်ကတစ်မျိုးပဲတွေ့တယ်သူမိမယူသွားပြီ
ဟုတ်လားဗမာပြည်မှာဗမာပြည်သားအုပ်နောက်နဲ့စဉ်းစားရင်အဲ့ဒီလိုဖြေထွက်တယ်အမေရိကန်ရောက်တော့မောင်မောင်အိမ်တော်ကျသွားတယ်လို့ပြောရင်အဖြေနှစ်ခုထွက်တယ်ယောက်ျားနဲ့လားမိန်းမနဲ့လားပြောင်းရရတယ်ဘာလဲဟိုကောင်ကယောက်ျားချင်းလည်းအိမ်တော်ကျတာဟုတ်လားအဲ့တော့ဟိုရောက်ရင်သူကအိမ်တော်ကျသွားတယ်ဆိုထပ်မေးသေးတယ်ငါသာအိမ်တော်ကျတယ်ကြားတယ်ယောက်ျားနဲ့ကမိန်းမနဲ့လားဟိုမှာနှမျိုးရှိတာဟုတ်လားအဲ့တော့ဗမာလိုတက်ကြွတယ်ဆိုရင်တစ်မျိုးပဲအဓိပ္ပာယ်ထွက်တယ်ဗါလဲအပေါ်ဒါပေမဲ့ကျမ်းစာကတက်ကြွတယ်လို့ပြောရင်အောက်အရက်မြေကြီးအောက်အရက်တို့စစ်သက်တော်မူသည်ဆိုကြောင်းကိုရည်မှတ်ရဆိုသည်မဟုတ်လားဟုတ်လားဒါဆိုမေးမယ်ယေရှုကိုယ်တိုင်အသေးခံတဲ့အခါမှာမြေကြီးအောက်ရက်ကိုဆင်းတယ်တွေ့လားဟုတ်လားကဲအငယ်30ကိုစက်ဖတ်အပိုက်နဲ့30တွေ့လားအပိုက်နဲ့30စက်ဖတ်ကြည့်ရှင်းသက်တော်မူရှားတာတော့ဟုတ်လုံးစုံကိုပြည့်စုံခြင်းဟာခတ်သိမ်းတော်ကောင်းကြီးလူ၍အကြွချတော်သူဖြစ်သည်ဟာအဲ့ဒီမှာဘာလို့ပြန်လဲစင်းတာလားတက်တာလားအလုံးစုံလုံးကိုပြည့်စုံခြင်းဟာခတ်သိမ်းတော်ကောင်းကြီးတို့၏ထုကိုလူ၍တက်ကြတော်ဟာအဲ့ဒီမှာじゃဘာပြန်ဖြစ်သွားပြန်ပြီလဲကောင်းကြီးတို့ဤအထုကိုမာကဘယ်မှာသွားတာလဲ30မှာအပေါ်ဒါဆိုရင်ဒီလိုနားလေလွယ်အောင်ပြောအောက်ကိုစီးပြီးမှအပေါ်ပြတ်တက်တာအဲ့လိုဆိုလို့လားဆိုလို့လေဟုတ်လားအော်ချစ်တော်ဒီမှာကိုယ်ခန္ဓာနဲ့ဝိညာဉ်တွဲနေရင်တစ်ချိန်မှာတနေရာမှာပဲနေလို့ရတယ်။ပြန်ပြောမယ်ကိုယ်ခန္ဓာနဲ့ဝိညာဉ်တွဲနေရင်တစ်ချိန်မှာတနေရာမှာပဲနေလို့ရတယ်။ဝိညာဉ်ပဲဖြစ်သွားရင်တစ်ချိန်ထဲမှာဘယ်နေရာတော့သွားရ။တစ်ချိန်ထဲမှာပြောတာတော့တစ်ချိန်ထဲမှာယေရှုကကောင်းကင်မှာလည်းရှိတစ်ချိန်ထဲမှာမရဏမှာလည်းရှိတစ်ချိန်ထဲမှာကျွန်တော်တို့နာမှာလည်းရှိအာမင်တစ်ချိန်ထဲမှာမြန်မာပြည်မှာလည်းရှိတစ်ချိန်ထဲမှာအော်စတြေးလျမှာလည်းရှိဘာဖြစ်သွားလဲလုံးလုံးဝိညာဉ်ဖြစ်သွားတယ်ဒါကြောင့်ယေရှုကပြောတယ်ငါသွားမယ်ပေတရုကမသွားရဘူးဘာသွားမယ်ခဏခဏပြောဒါနဲ့ယေရှုကပေတရုကိုဟောက်အချင်းရလူငါနောက်ကိုဆုပ်ပြီးမှထပ်တယ်ငါသွားရင်သင်တို့အတွက်ပိုအကျိုးရှိတယ်ငါမသွားရင်သင်တို့နဲ့အတူငါတစ်ချိန်မှာတနေရာမှာပဲနေလို့ရတယ်သူသွားရင်တစ်ချိန်ထဲမှာတနေရာပါသူသွားပြီဆိုရင်တစ်ချိန်ထဲမှာတနေရာလားနေရာလားအေးနေရာကနေလို့ရတာဟုတ်လားမဟုတ်လားဒါကြောင့်မို့လို့အောက်ရက်ကိုစီးပြီးမှပေါ်တက်သွားတာလားတစ်ချိန်ထဲမှာအောက်မှာရောအပေါ်မှာရောရှိတယ်ကဲပြောတစ်ချိန်ထဲမှာအောက်မှာရောရှိတာပေါ်မှာရောရှိတာတစ်ချိန်ထဲမှာရှိတယ်ဘာကြောင့်လဲဆိုလုကာ23မှာအဖတ်တော်ဒီတိုင်းမှာထားလိုက်လုကာ23ရောက်တော့ယေရှုကားနဲ့တည်တဲ့အခါမှာဘေးနားမှာလူရှိတယ်လူဆိုး2ယောက်ဟုတ်လားလုကာ23မှာလေလူဆိုး2ယောက်ရှိတယောက်ကယေရှုကိုကဲ့ရဲ့နောက်တစ်ယောက်ကလက်ခံဟုတ်လားလက်ခံတဲ့တယောက်ကိုယေရှုကဘာပြောလဲသင်ဒီငါနဲ့အတူဘယ်နေ့ဟမ်ကဲလုကာ23ကဖတ်ယေရှ
ဘယ်နေ့ ယနေ့ ဘယ်နေ့ ယနေ့ ယနေ့ပင်သင်ဒီပရဒိသုဘုံတိုင်းရှိလိုက်ပြီးပြောသလားသင်ဒီငါနဲ့အတူလို့ပြောတယ်သင်ဒီငါနဲ့အတူဆိုရင်သင်ပဲသွားလားငါဟောပါဒါဆိုယေရှုကိုယ်တိုင်အဲ့ဒီကမှလေအဲ့ဒီနေ့မှာပဲမရဏဟောသွားလားကဲပြောဝိညာဉ်ဖြစ်သွားပြီသဘောပေါက်လားဝိညာဉ်ဖြစ်သွားပြီဒါကြောင့်ဒီနေ့ရောက်လာတဲ့မိဘညီကိုမောင်မများကျွန်တော်ပြောချင်တယ်တစ်ချိန်တည်းမှာယေရှုကဝိညာဉ်ဖြစ်သွားသောကြောင့်အပေါ်လဲသွားတယ်အောက်လဲသွားတယ်ကြည့်အဲ့ဒါကျွန်တော်မေးတယ်သေခြင်းဘယ်နှမျိုးဘယ်နှမျိုး၃မျိုးမဟုတ်လားယေရှုလူကဖျားစကားနားမထောင်တော့ကြောင့်သေခြင်း၃မျိုး၃မျိုးစလုံးယေရှုဆက်လားဆက်တယ်အဲ့ဒီမှာအခက်ခဲဆုံးကဘာသေခြင်းလဲယေရှုကအခက်ခဲဆုံးပါဝိညာဉ်သေခြင်းတကဘာမောင်မိုက်အတိခမဲတော်မျက်နှာလွယ်ပြလုံးဝမကြည့်တော့ဘူးဟုတ်လားလုံးဝမကြည့်တော့ဒါဆိုကျွန်တော်တို့ငရဲကလွတ်တဲ့အဖြစ်ဟာယေရှုဒီအသက်တော်ကိုလွတ်တော်မူ၏လားအကျွန်ုပ်ဘုရားအဘဲတော်ကျွန်တော်ကိုစွန့်ပြတော်မူသည်လား ဘယ်ကြောင့်ကျွန်ုပ် အဘဲကြောင့်အဲ့ဒီဟာလေငရဲကလွတ်တာအဲ့ဒါလေအဆက်ပြတ်တာအဲ့ဒါလေခမဲတော်နဲ့တာအဆက်ပြတ်တာအဲ့ဒီမှာအာရဟာဖယားနဲ့အဆက်ပြတ်တာ900ကျော်မှာလားအတိစားပြီးတော့လားဟုတ်ပါမလားဒါဆိုဖယားနဲ့အာဒံအဆက်ပြတ်သွားတာကခန္ဓာတေမလားဝိညာဉ်တေကလေးကဒါဆိုအဲ့ဒီပြစ်ကိုယေရှုဆက်တဲ့အခါမှာအသက်တော်ကိုလွတ်တော်မူ၏လားအဲ့ဒီလာမရှာဘာကတနည်းလားအဲ့ဒီမှာကျွန်တော်တို့ပြန်ပြင်ခြင်းပဲဟုတ်လားယေရှုကဝိညာဉ်နဲ့တည်သွားတာဖယားနဲ့အဆက်ပြတ်သွားပြီးမှခန္ဓာသိတာပြီးမှမရဏဆင်းတာဟုတ်လားဒါဆိုဒီနေ့ဒီမှာရှိတဲ့မိဘကြီးကိုမောင်မများယေရှုဟာကျွန်တော်တို့ခံရမယ့်သိခြင်း၃မျိုးစလုံးပေးလားပေးပြီးသွားပြီအော်ယေရှုငါပြည့်အတွက်ကားတိုင်းအသေးခံပါလားလို့ပြောရင်ကားတိုင်းမှာအသေးခံပါလားလို့ပြောရင်ဒီကြကြည့်ကားတိုင်းမှာအသေးခံပါလားလို့ပြောရင်ဘယ်နှမျိုးသိလဲဘယ်နှမျိုးလဲ၃မျိုးစလုံးသိပြီးတာနဲ့ဝိညာဉ်ကဆင်းသွားတယ်ဟုတ်လားဒါကြောင့်တစ်ပေ3မှာလည်းပြောတယ်အဖက်4မှာလည်းခုနဖတ်တယ်အငယ်9နဲ့10မှာနှစ်ခုရှင်းနေအောင်ပြဟုတ်လားဒါစာလက်ကျမ်းမှာလည်းပြောတယ်သင်ဒီတဲ့ငါနစ်လော့ဘယ်လိုသွားမလဲကောင်းကင်ဘုံတက်ရင်ငါရှိတယ်မရဏကိုဆင်းရင်ငါရှိတယ်သင်ငါနဲ့လော့တဲ့နေရာဘယ်နေရာသွားမလဲကြည့်တော့စာလက်ကျမ်းမှာဒါဆိုရင်ယေရှုနဲ့လွတ်တဲ့နေရာသွားလို့အရာအဲ့တော့အဲ့ဒီယေရှုကကျွန်တော်တို့ပေးရမယ့်ဟာပုံပေးခဲ့တယ်အဲ့ဒီမှာဝိညာဉ်တည်ခြင်းကသူ့အတွက်ခက်လောက်ခက်ဘူးလားခက်တယ်တိတ်ခက်သူ့အတွက်မလို့ချွေးစုတော့ကချွေးလာတွေးလို့ထွက်နောက်ဆုံးကားနဲ့ပေါ်ရောက်တဲ့အထိအရိုက်ခံတယ်ဘာဖြစ်ဒါမဲ့သူအဲ့ဒီခမဲတော့သူ့စော့လိုက်တာဘုမခံစားနိုင်စဉ်းစားကြည့်ကောင်းကင်ဘဝနဲ့တန်ပေါင်းများစွာခမဲတော်နဲ့တူနေခဲ့မြေကြီးပေါ်မှာစာရောက်ခလေးကကြည့်တော့မြေကြီးပေါ်သူစလာကလေးကကောင်းကင်ဘုံပါလာလားဆုံးခဲ့တယ်ကြည့်ပြောကောင်းကင်ဘုံသူပါလာလားကောင်းကင်မှာဆုံးခဲ့တယ်ပြောဆုံးခဲ့တယ်ဘုံစည်းစိမ်အားလုံးဆုံးခဲ့ကောင်းတဲ့ရေပါလာလားဆုံးခဲ့တယ်နော်ဖိလိပ္ပိနဲ့6ကနေ10မှာပါတယ်ယေရှုဟာကောင်းကင်ဘုံစည်းစိမ်ဆုံးမိမိကောင်းတဲ့ရေဆုံး
စွန့်နိုင်လားစွန့်နိုင်အဲ့ဒါစွန့်လိုက်ရလို့ခံစားလားလုံးဝမခံစားဘူး easy ပဲလုံးဝမခံစားဘူးဟုတ်တယ်နော် easy ပဲဒါမဲ့သူတကယ်ခံစားရတာသူအဖေသူ့စွန့်ခံစားကောင်းကင်ဘုံစည်းစိမ်စွန့်တာကဖျားစွန့်ခိုင်းတာမဟုတ်ဘူးသူ့သဘောတူတယ်သူ့သဘောတူတယ်သူ့ခမဲတော့အတင်းသွားခိုင်းတာမဟုတ်ဘူးကောင်းကင်ဘုံမှာသူ့ကိုစီဝေးလုပ်တယ်ဘယ်သူသွားမလဲသူကောင်းကင်ဘုံမှာစကားပြောတာဟင်းရဲပြတ်မှရေးတယ်လေငါ့အဖို့ဘယ်သူသွားမလဲသူကပဲကျွန်ုပ်သွားပါပြီကျွန်ုပ်ကိုစီလွတ်တော်မူပါသူကသဘောတူလို့လာတာခမဲတော့အတင်းလွတ်တဲ့ကိစ္စမဟုတ်သူကိုယ်နိုင်တာသဘောတူတာဆိုဘုံစည်းစိမ်ဒါမဲ့တကယ်သူခံစားလိုက်ရတာဘာမှလဲခမဲတော့သူ့ကိုဆွန်လိုက်တာသူဘယ်လောက်ခံစားကြည့်တော့ဘာကြောင့်ကျွန်တော်ဆွန်တာလုံးဝသူဘာပြောပြောမကြောက်မကြောက်ကိုဘက်ကမကြားရင်ကိုဘက်ကဆွန်တာမသိလည်းမစိုးစင်ပြေနော်ယောက်ျားကိုပြေကိုမသိစင်ပြေတယ်အော်ပြန်လာမှာပါအလုပ်များဟိုမှာအငယ်တယောက်ပြန်လိမ့်နေအော်အလုပ်မအောင်တနာပါဆူတောင်းပေးရမယ်ဘုရားခင်တအလုပ်ပေးပါမသိစင်ပြေတယ်သိရင်ဘယ်လိုခံစားကြည့်တော့တယောက်ျားကိုဆွန်လိုက်ခမဲတော့ဆွန်နေမောင်မိုက်အတီးဖြစ်သွားတယ်ကြည့်ဘယ်လိုခံစားမျက်နှာလွှဲတယ်သူဖေဟာကိုလုံးဝမချီတော့အဲ့ဒီဝိညာဉ်သူ့မှာချီစို့အဲ့ဒါဘာသိခြင်းလဲဝိညာဉ်သိခြင်းကျွန်တော်တို့ကေတည်ခြင်းရဖို့ဆိုလွယ်လေးမထင်နဲ့ဘလောက်ခက်တယ်အဲ့ဒီဝိညာဉ်သိခြင်းယေရှုပြခဲ့တယ်အဲ့ဒါမပါရင်ခင်ဗျာခန္ဓာကိုယ်ရဲ့အသက်ဆုံးတာလည်းကဲတင်ခြင်းရမလားရမလားဘယ်ရမလဲဒါနံပါတ်1ဝိညာဉ်သေးတာနံပါတ်1ဟုတ်လားဒါကြောင့်ယေရှုငါတို့ဖြစ်ကိုဆက်ပြီးကားလိုက်တာသူ3ခုစလုံးသိခံအဲ့ဒါကိုယုံကြည်လက်ခံနေရပါဆရာလို့သေးလားလုံးဝမလို့တော့ဒါကြောင့်ဒီနေ့ရောက်လာတဲ့မိဘညီကိုပေါင်းတော်များယေရှုရဲ့အသက်ဆုံးခြင်းအသေးခံခြင်းဘယ်နှမျိုး3မျိုးဘယ်မှာလဲကားလိုက်ဟုတ်လားကားလိုက်ခန္ဓာကိုယ်မှာလာဖြစ်ပြီးတော့ပဲဆိုတင်ရတော့အစပြောင်ခေါ်သွားတယ်ဒီခွာရတယ်လို့ပဲအဲ့တော့အစုံသက်ပြီနော်အစပြောင်သွားနေစုံသက်ဆိုတော့ maybe ယေရှုကားလိုက်မှာဘယ်နှမျိုးသိ3မျိုးနံပါတ်1ဝိညာဉ်သေးတာဘယ်မှာလဲအေလီရမရှာဘာကတည်းဟုတ်လားအငယ်46ပြီးမှခန္ဓာသေးတာ50ပြီးတော့မှသူ့ဝိညာဉ်တတိယမရဏမတိဝိညာဉ်တစ်ပြီးတော့အေဖက်လေးဟိုကြပြတယ်မဟုတ်လားကြည့်အဲ့ဒီတည်ခြင်း3ခုစလုံးယေရှုဆက်နေတယ်အဲ့တော့ဒီနေ့ကိုယ့်ရဲ့တက်တာမှာအဲ့3ခုစလုံးကိုတခြားပိုင်းခြားပြီးမြင်တဲ့တည်တယ်အာတဲ့စကားနာမထောင်တည်တယ်ယေရှုကအဲ့ဒီတည်ခြင်း3ခုစလုံးကိုပြီးသွားတယ်။အော်ဒါကြောင့်ငါတို့ရဲ့တက်တာငရဲသွားဆရာမလို့တော့ဖျားနဲ့ဆက်ရှိပြီလားရှိပြီလားရှိပါဘူးဒါဆိုရင်ဖျားနဲ့အဆက်ရှိတဲ့အဆက်ပြန်ရှိအောင်ပေးဆက်သွားတာအဲ့ဒီ46ပဲဒါကြောင့်ယေရှုငါပြည့်ဆက်ပြီးငါမရသွားဆရာအဲ့ဒါလက်ခံတာဟာဝိညာဉ်တော်ပြမခြင်းနဲ့လွတ်ပြီလားလွတ်သွားပြီအဲ့ဒါဝိညာဉ်တော်ပြမတဲ့ပြည့်နဲ့လွတ်သွားပြီပြီးမှညနေပိုင်းမှာပြန်တင်တယ်အဲ့ဒါပါလေဆိုတော့ဒါကဝိညာဉ်တော်ပြမတာညနေပိုင်းမှာပြန်တင်ပါကအဲ့တရှင်တော်ဝိညာဉ်တော်နဲ့ပတ်သက်ပြီးတော့ဝိညာဉ်တော်ကိုစိတ်မနာစေနဲ့အဲ့ဒါနောက်တစ်ခုမတူအတိတ်ပဲမတူ
င်တူလိုပဲဒါပေမဲ့မတူဘူးအဲ့ဒီမှာသုသာတောင်းပေးတယ်လောကတငယ်ချင်းနာမည်လောကပါသုတောင်းလဲအေးငါကျမ်းစာကြောင်းတက်နေတယ်တဲ့စာခတ်တယ်အောင်ဖို့ဟုတ်ပြီပြီးတော့ငါတို့အဖေလိမ်မောချံလုပ်တယ်စင်ပြေဖို့အဖေနာမည်ခေါင်လုံးသူ့နာမည်ကလုံးခေါင်အဖေနာမည်ကခေါင်လုံးဦးခေါင်လုံးဟုတ်ပြီလိမ်မောချံတောင်းပေးမယ်ပြီးငါသားလေးနေမကောင်းဘူးတဲ့ကျမ်းပါဖို့ပြောနေသားနာမည်ခေါင်လုံးအဖေကခေါင်လုံးသူကလုံးခေါင်သူ့သားခေါင်လုံးအောက်ကခေါင်လုံးနဲ့ပွားခေါင်လုံးနာမည်တူလားတူတယ်ပုဂ္ဂိုလ်တူလားတတ္တစီစင်တူလိုပဲဒါမှမတူဘူးဝိညာဉ်တော်ပြင်းမာတာနဲ့ဝိညာဉ်တော်ကိုစိတ်နာစရာကြည့်လိုက်ရင်တူလိုပဲဒါတော့အနေနဲ့မတူဘူးဒါဆိုအခုဒီနေ့ကျွန်တော်ပြောချင်တာမနက်ပိုင်းမှာဝိညာဉ်တော်ကိုမပြင်းမာနဲ့ဆိုတာပြီးသွားပြီလားလွတ်ပြီလားဘယ်သူပေးဆက်လိုက်ပြီလဲဝိညာဉ်တော်ဖော်ပြလားအဲ့ဒါကိုလက်ခံရင်ဝိညာဉ်တော်ကိုပြင်းမာခြင်းနဲ့လွတ်လားငရဲသွားစရာလုံးဝမလို့တေခြင်း၃မျိုးဆိုတော့ယေရှုဆက်တယ်ဟုတ်လားမဟုတ်လားအဲ့ဒါကိုလက်ခံတဲ့လူကငရဲသွားစရာလုံးဝမလို့တော့ဒါရှင်းနေအောင်သဘောပေါက်ဖို့ရည်ရှင်းလေးနဲ့၃ချက်အဲ့တော့အခုဆုတောင်းပြီးအဆုံးသတ်မယ်အဲ့တော့နားလဲစေခြင်းနဲ့ယေရှုကသေခြင်း၃ခုစလုံးပေးပြီလားပထမကဝိညာဉ်ပိုင်းဒုတိယကခန္ဓာတိတတိယကထောက်ရတိဟုတ်လား၃ခုစလုံးပေးပြီတစ်ခုစီပြီးသွားအဲ့ဒါကိုလက်ခံတဲ့လူငရဲသွားဆရာဝိညာဉ်တော်ကိုပြစ်မှားခြင်းနဲ့လွတ်ပြီလားလွတ်သွားပြီအဲ့တော့ဒီနေ့အခုမှအဲ့ဒီယေရှုသွားတယ်မှာ၃မျိုးစလုံးပေးဆက်အရှင်ကလေးကယုံအဲ့ဒီဝိညာဉ်သေးတာအခုမှသိတယ်အဲ့ဒီယေရှုကငါရဲ့ဝိညာဉ်ဖျားနဲ့အဆက်ပြတ်တာသူခံပေးတာအခုမှငါသိတယ်ယေရှုခံပေးပြီးငါဝိညာဉ်ဖျားနဲ့အဆက်ရခန္ဓာကိုယ်ရဲ့အသက်ထွက်သွားတာကိုယုံလို့ဖျားနဲ့အဆက်မရဘူးခန္ဓာကိုယ်ရဲ့အသက်ထွက်တာကိုယုံလို့အဆက်မရဘူးဖျားနဲ့ယေရှုအဆက်ပြတ်တာကိုယုံမှကိုယ်ကဖျားနဲ့အဆက်ရတာဖျားနဲ့အဆက်ကိုပြတ်ခဲ့တာကိုယေရှုကအဆက်ပြတ်ပြီးပြန်ပေးတာကိုယုံမှအဆက်ရတာတခုချင်းစီဟုတ်တယ်အတိတ်ပဲအခုမှအာဒံဖျားနဲ့အဆက်ပြတ်တာကိုယေရှုကဖျားနဲ့အဆက်ပြတ်ခံပြီးပြန်ပေးဆက်ခဲ့တယ်အဲ့ဒါအခုမှသဘောပေါက်တဲ့သူရှိရင်အဲ့ဒီယေရှုကိုလက်ခံမယ်ဆိုရင်မတရက်ဆုတောင်းပြီးအရင်ကလေးကသဘောပေါက်ပြီးသားလူကထိုင်တယ်အခုမှဒီဥစ္စာကိုနားလေတယ်ငါ့ကိုငါယေရှုအသက်ထွက်သွားတာကိုခန္ဓာတွေကအသက်ထွက်သွားတာကိုငါ့ကိုငါယုံပြီးဖခင်နဲ့အဆက်ရှိတယ်လို့ထင်နေတာလက်ဆက်သက်တော့အဲ့ဒါခန္ဓာတွေကအသက်ထွက်တာဝိညာဉ်ကအဆက်ပြတ်တာမဟုတ်ဘူးလက်ဆက်သက်တော့ဝိညာဉ်ကဖခင်နဲ့အငယ်46မှာအဆက်ပြတ်ခဲ့တာကိုအဲ့ဒါငါပြတ်ပါသွားပြီလေအခုမှငါသဘောပေါက်တယ်အဲ့ဒီယေရှုအဲ့ဒီအချက်ကိုငါလက်ခံတယ်ငါအခုမှသဘောပေါက်လို့ငါအခုယုံတယ်လို့ဆုံးဖြတ်ချက်ရှိရင်မတည့်ရက်တင့်ပြဆုတောင်းပေးမယ်